Welcome to the Voice of America in Burmese. မင်္ဂလာနက်ခင်ပါခင်ဗျာအမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန်ဒီစီကနေ2024ခုနှစ်မတ်လ17ရက်တနင်္လာနေ့မနက်ပိုင်း6နာရီကနေ9နာရီထိ VOE မြန်မာပိုင်းရုပ်သံအစီအစဉ်တွေကိုစတင်ထုတ်လွှင့်နေပါပြီ။ဒီအစီအစဉ်ကိုရေဒီယိုကလည်းလိုက်ထုတ်မီတာ3049လိုက်လက်မီတာ190အပြင် VOE ရဲ့ YouTube နဲ့ Facebook ဆောင်မျက်နှာတွေကလည်းကြည့်ရှုနားဆင်နိုင်ပါတယ်။ကျွန်တော်တမောင်သားမှာပါလက်စတိုင်းကိုလူသားချင်းစာနာမှုအကူအညီတွေပေးဖို့ဂါဇာကမ်းမြောင်မှာယာယီစစ်ကမ်းတစ်ခုတည်ဆောက်ရေးအတွက်အမေရိကန်စစ်သမော်ဒဇင်းဟာမြေရဲပင်လယ်ဒေသကိုထွက်ခွာသွားပါပြီ။ယူကရိန်းအနေနဲ့အလံပြူပြဖို့တပ်သိအင်အားရှိရမယ်ဆိုပြီးရုရှားနဲ့ဆက်စပ်ညှိနှိုင်းဖို့ပိုယဟန်မင်းကြီးဖရန်စစ်ကမှတ်ချက်ပေးခဲ့တဲ့အပေါ်ယူကရိန်းဘက်ကတုံ့ပြန်ဝေဖန်ပါတယ်။ဆော်ဒီအာရေဗျနိုင်ငံရဲ့ကောင်းငင်ရံမှာတရင်းငွေနေညကလာချမ်းကိုတွေ့မြင်ခဲ့ရတဲ့အတွက်ကမ္ဘာသွန်းမွတ်စလင်တစ်သက်သမား10ဘီလီယံလဲကအများအပြားတို့အတွက်ရမဒန်ဥပုသ်လာစတင်ပါပြီ။အဲ့ဒီလိုထိတ်တရောက်သတင်းတွေပြင်ခီနီနယ်ကတိုက်ပွဲတွေနဲ့သွေးစွန်းတဲ့ပတ်စံတွေအကြောင်းကိုလည်းကြည့်ရှုနားဆင်မှာဖြစ်ပါတယ်။အပတ်စဉ်အစီအစဉ်မှာတော့ကမ္ဘာမြန်မာမီဒီယာမြင်ကွင်း ISP မြန်မာရဲ့မြင်ကွင်းကျယ်မှတ်စုများမြန်မာပြည်မှာပေးစာနဲ့ထူးခြားစံပြသတင်းများစရှိတဲ့အပတ်စဉ်ကဏ္ဍတွေကိုတင်ဆက်သွားဖို့ရှိပါတယ်။ခုရင်းဆုံးတော့ဒီကနေ့နဲ့ထိတ်တန်းသတင်းတွေကိုကိုသားညူဒုက္ခတွေ့နေကြတဲ့ပါလက်စတိုင်းပြည်သူတွေကိုလူသားချင်းစာနာမှုအကူအညီတွေတိုးပေးနိုင်ဖို့ဂါဇာကမ်းမြောင်ဒေသမှာယာယီစစ်ကမ်းတစ်ခုတည်ဆောက်ရေးအတွက်အမေရိကန်စစ်သမားတစ်စင်းမြေရဲပင်လယ်ဒေသကိုထွက်ခွာလို့သွားပါပြီ။ဒါပေမဲ့ဒီစစ်ကမ်းတည်ဆောက်ပြီးစီးပြီးတော့ကုညီရေးလုပ်ငန်းတွေလုပ်နိုင်ဖို့နှစ်လလောက်ထိကြာနေချေရှိတယ်လို့တာဝန်ရှိသူတွေကပြောပါရယ်။ General Franz S. Besson စစ်သမားဟာ Virginia ပြည်နယ်မှာရှိတဲ့ American Yedas ခန်းကနေပြီးတော့ထွက်ခွာသွားပြီလို့အာရှဒီအရှိအလေပိုင်းဒေသနဲ့တောင်ပိုင်းကိုကြီးကြပ်ရတဲ့ကမ္ဘာအလေပိုင်း American စစ်ကိုကိဌာနကထုတ်ပြန်ထားတာပါ။အခုဒီတိဆောက်မဲ့ယာယီစိတ်ကန်းကနေပြီးတော့အစားအစာနဲ့စီးဝါအကူအညီတွေဖြန့်ဝေမှာဖြစ်ပြီးတော့အဲ့ဒီမှာတော့ဒီအကူအညီတွေတဲလက်နက်တွေပါမပါဆိုတာကိုအစ္စရေးစစ်တပ်ကစစ်ဆေးမှာဖြစ်ပါတယ်။ဂါဇာမှာဟာမတ်စ်တို့ဒီအာဏာရလာပြီး2009ခုနှစ်ကတည်းကဂါဇာကမ်းရိုးတစ်လျှောက်မှာအစ္စရေးကရီတက်နဲ့ပိတ်ထားတယ်လို့ဂါဇာမှာလည်းစိတ်ကန်းမရှိတဲ့အတွက်ကြောင့်မလို့အကူအညီပေးရေးယာယီစိတ်ကန်းတစ်ခုတိဆောက်ဖို့လိုအပ်နေတာပါ။မကြာခင်မှာတော့ဒီ Cyprus ကနေပြီးတော့လာမဲ့အကူအညီပေးရေး Spain တင်မောတစ်စင်းအားလည်းလာရောက်ဖို့ရှိနေပြီးတော့အဲ့ဒီမှာပါမဲ့အစားအသောက်တန်ချိန်200ကိုဂါဇာကကမ်းခြေတစ်ခုမှာခြားပေးနိုင်ဖို့စိတ်ခံအကြမ်းတစ်ခုကိုတိဆောက်ခဲ့ရပါတယ်။ Ramadan ဥပုသ်လမှာစမယ်ဆိုပြီးတော့ပြစ်ခတ်ရစဲယူဖို့မျှော်လင့်ထားကြပေမဲ့လည်းအခုချိန်တည်းကဂါဇာမှာနှစ်ဖက်သဘောတူညီချက်မရသေးပါဘူး။ယူကရိန်းအနေနဲ့အလံဖြူပြဖို့တတိအင်အားရှိရမယ်ဆိုပြီးတော့ရုရှားနဲ့ဆက်စပ်ညှိနှိုင်းဖို့ဘိုဟမ်ကြီးဖရန်စစ်ကမှတ်ချက်ပေးခဲ့တဲ့အပေါ်မှာယူကရိန်းဘက်ကတုံ့ပြန်ဝေဖန်ပါတယ်။ယူကရိန်းအလံတော်ဟာအဝါရောင်နဲ့အပြာရောင်ဖြစ်ပြီးတော့ဒီအလံနဲ့ပဲရှင်သန်မယ်၊သေဆုံးမယ်၊အောင်ပွဲကိုရယူမယ်။ယူကရိန်းမှာတခြားအလံလွှင့်စရာမရှိဘူးလို့ယူကရိန်းနိုင်ငံရေးဝန်ကြီးဒီမီထရိုကူလီဘာကလူမှုကွန်ရက်အပေါ်မှာတုံ့ပြန်ပြီးတော့ဘယ်တော့မှလက်နက်ချမှာမဟုတ်ဘူးလို့လည်းကြုံဝါပြောဆိုပါတယ်။ဘိုဟမ်ကြီးအနေနဲ့ကောင်းမွန်တဲ့ဘက်မှာရပ်တည်ပြီးတော့စစ်စစ်ညီနိုင်ရေးလို့ခေါ်တဲ့တခြားတစ်ဖက်မှာပြရဖို့ယူကရိန်းနိုင်ငံရဲ့ဝန်ကြီးကလည်းတိုက်တွန်းရေးသားပါတယ်။ညီညာရေးအတွက်စင်စစ်မပြတ်စုမုံတောင်းပေးတဲ့အတွက်လည်းကျေးဇူးတင်ပြီးတော့ပိုယန်မင်းကြီးအနေနဲ့ယူကရိန်းကိုလာရောက်လေပတ်ဖို့သူတို့မျှော်လင့်ထားပါတယ်လို့လည်းဆိုပါတယ်။ဗာတီကန်ပြောခွင့်ရသူကဖြည့်ရှင်းချက်ပေးရမှာတော့ပိုယန်မင်းကြီးအနေနဲ့အခုလိုပြောဆိုတာဟာယူကရိန်းကိုလက်နက်ချဖို့မဟုတ်ဘဲနဲ့ရန်လိုမုန်းတီးမှုတွေကိုရပ်ဆဲပြီးတော့အပြစ်ခတ်ရပ်ဖို့စစ်စစ်ညီနိုင်ရေးတဲ့တပ်တွေကိုတိုက်တွန်းလာပါဆိုပြီးတော့ပြောပါတယ်။ပိုယန်မင်းကြီးနဲ့ဆွစ်ဇာလန်သတင်းဌာနတစ်ခုဒီပြီးခဲ့တဲ့လမင်းမြန်ကန်အတွင်းမင်းမြန်တဲ့သူကယူကရိန်းကကမန်ကထလုပ်တဲ့ညီနိုင်ညီနိုင်မှုကိုရည်ညွှန်းပြီးတော့အလံဖြူဆိုတဲ့အသုံးနှုတ်ကိုတုံ့နှုတ်လာလို့ပိုယန်မင်းကြီးကဒီတုံ့ပြန်မှတ်ချက်ပေးခဲ့တာဆိုပြီးတော့ဗာတီကန်ပြောခွင့်ရသူကရှင်းပြထားပါတယ်။အရေးပေါ်အခြေအနေကြီးညာထားတဲ့ဟေတီနိုင်ငံအတွင်းမှာအမေရိကန်တိုင်ဝန်နဲ့တချို့ကိုလေနဲ့ထုတ်ပြီးတော့တိုင်ယုံလုံခြုံရေးအတွက်ဒီအမေရိကန်တပ်ဖွဲ့တွေချားထားဆောင်ရွက်ခဲ့ရတယ်လို့အမေရိကန်စစ်တပ်ကပြောပါတယ်။ဟေတီနိုင်ငံအတွင်းမှာဂိုင်းဖွဲ့အကြမ်းဖက်မှုတွေဟာအစိုးရတည်မြဲမှုကိုပါချင်းချောက်လာနေပြီးတော့ထောင်နဲ့ချီတဲ့မြို့ခံတွေကလည်းအိုးရင်စွန့်ခွာပြီးတော့ထွက်ပြေးကြရတဲ့ဒီနိုင်ငံအတွင်းမှာအကြက်ထဲဆူစိုက်နေပါတယ်။လေနဲ့အပို့အကျိုးဆောင်ရွက်မှုတွေကိုကမ္ဘာတဝန်တိုင်ယုံလူမျိုးရေးဆိုင်ရာစံထားဆောင်ရွက်ချက်အတိုင်းပဲဆောင်ရွက်ခဲ့တာဖြစ်ပြီးတော့ဒီစစ်လေရင်မှာဟေတီနိုင်ငံသားဘသူကိုမှတင်ဆောင်တာမျိုးမရှိခဲ့ဘူးလို့ကမ္ဘာတောင်ကျန်အမေရိကန်စစ်ကူကေးဌာနကကြေညာချက်မှာဖော်ပြပါတယ်။ဟီတီဝန်ကြီးချုပ်ဖြစ်တဲ့အေရီယာဟန်ရီဟာနာရူဘိုမှာရောက်ရှိနေပြီးတော့ကုလသမဂ္ဂကကြောထောက်နောက်ခံပြီးမဲ့တပ်ဖွဲ့စစ်လို့ရေးအတွက်ညှိနှိုင်းနေချိန်မှာပဲတိုင်းပြည်အတွက်မှာကြမ်းဖက်တိုက်ခိုက်မှုတွေတိုးလာတဲ့နောက်တော့တနင်္လာနေ့နှောင်းပိုင်းမှာတိုင်းပြည်အရေးပေါ်အခြေအနေကြီးညာလိုက်ရတာပါနိုင်ငံတွင်းမှာဂိုင်းဖွဲ့ကြမ်းဖက်မှုတွေကြောင့်နိုင်ငံတကာလေဆိပ်တွေကိုပါပိတ်ထားပြီးတော့အမေရိကန်ကနေဒါစတဲ့နိုင်ငံခြားသားအများအပြားလည်းပိတ်မိနေပါတယ်ဂိုင်းဖွဲ့တွေဟာရဲဌာနတွေအချင်းထောင်နေနဲ့အဓိကကျတဲ့စူရအဆောက်အုံတွေကိုတိုက်ခိုက်ပြီးတော့ဝန်ကြီးချုပ်နှုတ်ထွက်ပြီးဖို့အထိတောင်းဆိုနေကြတာဖြစ်ပါတယ်ခင်ဗျာ
ကန်တန်မနေ့ဖက်မြန်မာဘာသာအစီအစဉ်တွေကိုမနေ့6နိုင်ကနေ9နိုင်အထိလိုင်းထိုမီတာ32 kHz 933နဲ့9383ညလိုင်းထိုမီတာ49 kHz 6153ညပထမနိုင်ဝက်မှာလိုင်းနက်မီတာ190 kHz 1505တို့ကနေပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင် View American တိုင်းရဲ့တင်းလာနေမနေ့ပိုင်းနိုင်ငံတကာသတင်းတွေကိုဆက်လက်တင်လွှင့်နေပါတယ်ပါကစ္စတန်နိုင်ငံမှာအကျဉ်းချနေတဲ့ဝန်ကြီးချုပ်ဟောင်းအီမရခန်ကိုထောက်ခံတဲ့ဒါဇင်နဲ့ချီတဲ့ဆန္ဒပြသူတွေကိုပါကစ္စတန်ရဲတွေကတနုဒီနေမှာဖမ်းဆီးထိန်းသိမ်းခဲ့ပါတယ်။ပြီးခဲ့တဲ့ထူးထူးရွေးကောက်ပွဲအတွင်းမင်းမတမာမှုတွေရှိခဲ့တဲ့ဆိုရဆွဆွချက်နဲ့နိုင်ငံတော်မှာဆန္ဒပြကြတဲ့အချိန်မှာအခုလိုမျိုးဖမ်းဆီးမှုဖြစ်တာပါ။ဝန်ကြီးချုပ်ဟောင်းခမ်းရဲ့ပါတီဖြစ်တဲ့ PDI ပါတီကတော့လူရည်ထူထပ်တဲ့ပန်ချက်ပြည်နယ်မှာညီညာစွာဆန္ဒပြနေကြတာကိုရဲတို့ကဝန်ရောက်နှောက်ယှက်ပြီးတော့ဖမ်းဆီးခဲ့တာဆိုပြီးတော့ထုတ်ပြန်ပါတယ်။ယူမင်တန်ကြမှာတွေ့ရတဲ့ပုံရိပ်ဒီမှာတော့ပြည်နယ်ရဲ့မြို့တော်လာဟိုနဲ့ဒေသအတွင်းနေရာတချို့မှာပါတီအကြီးတန်းခေါင်းဆောင်တွေနဲ့အလို့သမားတွေကိုလုံခြုံရေးတပ်ဖွဲ့တွေကဝိုင်းထားတာကိုတွေ့ရပါတယ်။ဖမ်းထားတဲ့စနားပြသူတွေကိုဘယ်ပြစ်မှုနဲ့ရေးယူမလဲဆိုတာကိုတော့အာဏာပိုင်တွေကမပြောသေးပါဘူး။မဲပတ်တမာမှုတွေနဲ့လုတ်ပိုင်ခွင့်ကိုခိုးယူသူတွေဆိုပြီးတော့စနားပြနေကြတဲ့လူပေါင်း100ကျော်ဖမ်းဆီးထိန်သိမ်းခံထားရတယ်လို့အတိုက်ခံ PDI ပါတီကထုတ်ပြန်ပါတယ်။စနားပြဝရီကိုနှိမ့်နှင်းတဲ့ပုံမှာ PDI ပါတီဘက်ကရှုံချပြီးတော့ဖမ်းဆီးထားသူအားလုံးကိုချက်ချင်းပြန်လွှတ်ပေးဖို့လဲတောင်းဆိုထားပါတယ်။ဥရောပသမဂ္ဂအဖွဲ့ဝင်လောင်းဖြစ်တဲ့ Moldova နိုင်ငံမှာနှစ်ပေါင်း30တွင်ပြီးခဲ့တဲ့နှစ်နှစ်ကတော့အခက်အခဲဆုံးနဲ့မတိမငင်အဖြစ်ဆုံးကာလတွေဖြစ်တဲ့ဆိုပြီးတော့နိုင်ငံကြီးဝန်ကြီး Mihai Popswai ကပြောပါတယ်။ Moldova နိုင်ငံဟာရုရှားရဲ့ချင်းချောက်မှုမျိုးစုံနဲ့ရင်ဆိုင်လာတာဆိုရင်နှစ်ပေါင်း30ကျော်လာပါပြီ။2022ခုနှစ်မှာယူကရိန်းကိုရုရှားတို့ကျူးကျော်တိုက်ခိုက်တဲ့အချိန်မှာတော့အင်္ဂလိပ်ချင်းမော်ဒူဗာနိုင်ငံဟာလည်းနှစ်ဖက်စစ်ပွဲအတွက်မှာကြားညက်စရာဖြစ်လာပါတယ်။မော်ဒူဗာနိုင်ငံရဲ့နယ်နိမိတ်ထဲမစ်ဆိုင်းတုံးတွေကျလာတာ၊ရုရှားစီကဝေယူနေရတဲ့သဘောဓာတ်ငွေတွေအကြီးအကျယ်ညှော်နေလာတာ၊ငွေကြေးဖောက်ပွားမှုမြင့်တက်လာတာ၊အနောက်နိုင်ငံအစိုးရတွေကိုစန့်ကျင်ပြီးတော့ရုရှားလူလာတဲ့ပါတီတွေရဲ့စန့်ကျင်မှုအပေါ်ပေါက်လာတာစတဲ့အခြေအနေမျိုးတွေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။ဒါရီမကပဲနဲ့နိုင်ငံလိုက်ချိုးကျလက်ခံရတဲ့ယူကရိန်းဒုက္ခတွေအတော်များများကိုလည်းမော်ဒူဗာနိုင်ငံမှာနေရာပေးထားပါတယ်။ဥရောပသမဂ္ဂကိုဝင်ရောက်ဖို့နဲ့သမ္မတရွေးကောက်ပွဲတွေအတွက်ပြည်သူ့ဆန္ဒခံယူပွဲကျင်းပဖို့ပြင်ဆင်နေတဲ့အချိန်မှာရုရှားဆက်ပြီးတော့ဝင်ရောက်ဆွတ်ဖက်မှုတွေရှိနေတဲ့အတွက်လည်းစိုးရိမ်မှုတွေတိုးနေပါတယ်။ဆိုဗီယက်ယူနီယံကနေပြီးတော့1991ခုနှစ်မှာလွတ်လပ်ရေးယူခဲ့တဲ့မော်ဒူဗာနိုင်ငံကိုဆက်ပြီးတော့ဩဇာလွှမ်းမိုးထားတဲ့နေမျိုးတစ်ခုဖြစ်နေရုရှားဘက်ကတော့ဆက်ပြီးတော့ရှုမြင်ထားပါတယ်။အစ္စလာမ်ဘာသာဝင်တို့ရဲ့အမြင့်မြတ်ဆုံးနေရာတွေတည်ရှိတဲ့ဒီဆော်ဒီအာရဗီယာနိုင်ငံရဲ့ကောင်းကင်မှာတနုနေနေညာကလာချမ်းကိုတွေ့မြင်ခဲ့ရတာမို့လို့ကမ္ဘာတစ်ဝှမ်းကမွတ်စလင် 1.8 ဘီလီယံတဲ့ကအများပြားတို့အတွက်ရမဒန်ဥပုလ္လာစတင်ပါပြီ။ SP သတင်းဌာနကနေပြီးတော့မတ်လ17ရက်နေ့တင်လာနေမှာဥပုလ္လာစတင်တဲ့အကြောင်းအာနာဘိုင်းရဲ့ကြေညာချက်ကိုထုတ်လွှင့်ပါတယ်။ရမဒန်ဥပုလ္လာကိုလကိုမြင်တွေ့ရတော့မှစတင်တဲ့အတွက်နိုင်ငံတစ်ခုနဲ့တစ်ခုကြားမှာတော့ဥပုရဲ့စတာမတူပါဘူး။ဒါကြောင့်လည်းပဲအာရှတိုက်နိုင်ငံတွေဖြစ်တဲ့ Australia, Brunei, Indonesia, Malaysia နဲ့ Singapore နိုင်ငံတို့မှာတော့တင်လာနေမှာလာချမ်းကိုမတွေ့ရတဲ့အတွက်ဥပုလ္လာကိုအင်ကာနေမှာစဝဲမှာပါ။ဂါဇာဒေသကအစ္စရေးနဲ့ဟာမတ်စ်တို့ကြားစစ်ပွဲတွေကြောင့်ရှေ့လေပိုင်းဒေသမှာတော့စိတ်ဆိုးဒေါသဖြစ်နေကြတဲ့အချိန်မှာပဲမွတ်စလင်တွေရဲ့ဒီနှစ်ဥပုလ္လာရာသီစတင်လာတာဖြစ်ပါတယ်။ဂါဇာဒေသကစစ်ပွဲတွေနဲ့မတိမငြိမ်မှုအခြေအနေတွေကူးစက်လာမှာကိုလည်းစိုးရိမ်မှုတွေရှိနေပါတယ်။ကိုဗစ်ကာယုတ်ကနောက်ပိုင်းငွေကြေးဖောင်းပွားမှုတွေမြင့်တက်လာတဲ့အတွက်လေဒီကုန်စည်နှုန်းတွေဟာတည့်ရည့်မြင့်တက်တာကိုကြုံနေရတဲ့အချိန်ဖြစ်ပါတယ်ခင်ဗျာ။တနင်္လာနေ့မနေ့နောက်ဆုံးရသတင်းတွေကိုကိုသားညူကကြေညာပေးကြတာပါအခုတော့သတင်းဆောင်ပါတွေကိုကြည့်ကြပါတော့မယ်ကြားဒေသခေါ်ခင်းဤပြည်နယ်ဖန်းဆောင်မြို့မှာခင်းဤပူပေါင်းတက်တဲ့စစ်ကောင်စီတပ်တို့အကြတိုက်ပွဲပြင်းထန်လာတာအခုဆို10ရက်ကျော်လာပါပြီစစ်ကောင်စီတပ်ဟာစီရေးရဗျူဟာကျတဲ့စခန်းကုန်းတစ်ခုကနေစုတ်ခွာသွားပြီလို့ခင်းဤမျိုးသားများကကွယ်တဲ့ KNDF ရဲ့ဗဟိုပြန်ကြားရေးတာဝန်ရှိသူက VOA ကိုပြောပါတယ်ဖန်းဆောင်မြို့တိုက်ပွဲသတင်းပေးဖို့ချက်ကိုနန်းအောင်ကပြောပြမှာပါဖားဆောင်မြို့နယ်မှာကရင်နီပူပေါင်းတန်းတဲ့စစ်ကောင်စီတပ်တို့အကြားနှစ်ဖက်တိုက်ပွဲပြင်းထန်နေတာပြီးခဲ့တဲ့ February 29ရက်ကစပြီးတော့အခုဆိုရင်10ရက်ကျော်ရှိလာပါပြီစစ်ကောင်စီတပ်တွေဟာစီရဲအရာဗျူဟာကြတဲ့ဖားဆောင်မြို့အစွန်ဖျားစီတီကုန်းစခန်းကနေဆုတ်ခွာသွားပြီလို့ကရင်နီအမျိုးသားများကကွယ်ရေးတပ် KNDF ရဲ့ဗဟိုပြန်ကြားရေးတာဝန်ရှိသူတာအေဆိုးက VOA ကိုပြောပါရယ်
ဖာဆောင်မြို့ထဲမှာတော့အခုချိန်ထိတိုက်တိုက်ပွဲတွေကရှိနေတော့ပဲပေါ့နော်အလောဆယ်မှာစစ်ကောင်စီတိုက်ရတာဟိုမြို့ထဲမှာဖြန့်ထားတဲ့သူရဲ့လှုပ်ရှားတပ်တွေသူတို့ရဲ့ဒီမြို့ရဲ့စီတီကောင်ကအကုန်စခန်းတွေကနေသူတို့ပြတ်ဆော့ပြီးတော့သူတို့အခြေဆိုင်တိုက်ရင်တွေထဲကိုပြန်ပြီးတော့ဆုတ်ခွာသွားရတဲ့အခြေအနေမျိုးဖြစ်သွားပါပြီစစ်ကောင်စီတပ်ဖက်ကဟိုမြို့ထဲကိုတော့ဒါလေရင်နဲ့ပုံချတိုက်ခိုက်တာတွေအဆင်တန်လုပ်နေတာတွေရှိပါတယ်ဒီဆက်ရကြော်ကြတိုက်ပွဲအတွင်းမှာနှစ်ဖက်ထိခိုက်သေးဆုံးတာရှိတယ်လို့ဆိုပါတယ်။ဒါပေမဲ့ဘလောက်အထိအခိုက်ရှိတယ်ဆိုတဲ့စီးရင်အသေးစိတ်ကိုတော့ပြောမသွားပါဘူး။မြန်မာစစ်ကောင်စီဘက်ကလည်းဖားဆောင်တိုက်ပွဲနဲ့ပတ်သက်လို့တစုံတရာထုတ်ပြန်ပြောဆိုတာမရှိသေးပါဘူး။ဖားဆောင်မြို့အခြေဆိုင်စစ်ကောင်စီတပ်ရင်းကအရသာတချို့ကိုဖမ်းဆီးထားတယ်လို့လည်း KNDF ဗဟိုပြန်ကြားရေးတာဝန်ရှိသူတာအေးဆိုးက VOA ကိုပြောပါတယ်။ဖားဆောင်အခြေဆိုင်တက်တုံးကတတ်ထင်မှာပေါ့နော်ပြည်သူအချို့ကိုစစ်ကောင်စီတပ်ကဒါလူသားတိုင်းဖြစ်နေဖမ်းဆီးခေါ်ဆောင်ထားတာမျိုးရှိတယ်လို့ပြောပါတယ်ပြည်သူတွေရဲ့အရေးအတွက်ဥယေကိုတော့ကျွန်တော်တို့အတိအကျမသိသေးဘူးဒါပေမဲ့တတ်ထင်မှာဒါပြည်သူတွေကိုဒါလူသားတိုင်းဖြစ်နေဖမ်းဆီးခေါ်ဆောင်ထားတာရှိတယ်လို့ကျွန်တော်တို့ရှင်းလင်းပြီးတတိပေးဖို့ချက်ရသိရပါတယ်ခင်ဗျာခလရတက်တုံးကတပ်ရင်းကအရသာပြည်သူတချို့ကိုလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်ထားတာနဲ့ပတ်သက်လို့ VOA ကတိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူးဒါနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတစုံတရာထုတ်ပြန်ခြင်းမရှိသလိုကြရားပြည်နယ်အစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူလူမှုရေးရာဝန်ကြီးဦးအောင်ဝင်းဦးကိုတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လို့စက်ပိတ်ထားပါတယ်ဖားဆောင်မြို့မှာဆိုရင်အင်ဂျီ300လောက်ရှိပြီးတော့လူဦးရေ3000လောက်နေထိုင်ကြတာပါပြခဲ့တဲ့2023ခုနှစ်ထဲဖားဆောင်မြို့နယ်နဲ့မဲဆက်မြို့နယ်မှာတိုက်ပွဲတွေဖြစ်ပွားခဲ့တဲ့အတွက်အများစုသိမ်းရှောင်နေကြရပြီးမြို့ရဲမှာလူသထောင်ဝန်းကျင်သာရှိရှိတယ်လို့သိရပါတယ်။အခုတခါမြို့ရဲမှာပါတိုက်ပွဲဖြစ်ပွားနေတဲ့အတွက်ကြံအရသားတွေပါထပ်မံသိမ်းရှောင်နေကြရတယ်လို့ကရင်နီလူအခွင့်ရေးတီထောင်သူကိုပညာက VOA ကိုပြောပါတယ်။လက်ရှိမှာတော့မြို့ရဲမှာလူရကနားလောက်ပိတ်မိနေပြီးတိုက်ပွဲတွေကြားပိတ်မိနေသူတွေကိုအသက်အန္တရာယ်ဆိုရင်မိတယ်လို့လည်းကိုပညာကပြောပါတယ်။လူထုတွေတွေ့ကြတဲ့ဆိုရင်မူရရှိတော့ဗောနာပုံမမွေးရှိတယ်အထူးဖြင့်ကစပွေးဒီတပွဲတွေမှာပြိမ့်မိနေတော့ကျွန်တော်အတက်အနေအတွက်ဆိုရင်ရတယ်နောက်တချို့လည်းထွက်ပြေးလာတဲ့ချက်ချင်းမှာဟိုစာနာရိတ်ခါတဲ့အဝတ်ထည်တွေအမပါလာတယ်အများကြီးရှိတော့ဗောနာဟိုနောက်တချို့တိုင်ရရတယ်အဲ့ဒီတွေ့လဲသူတို့တွေ့လဲအာဆိုရင်မိတော့ဗောနာတိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကလေကြောင်းတိုက်ခတ်မှုတွေလုပ်ခဲ့တယ်လို့မြေပြင်သတင်းတွေရသိရပါတယ်စစ်ကောင်စီလေကြောင်းတိုက်ခတ်မှုကြောင့်မတ်လ6ရက်နေ့အထိအရသာ5ဦးသေဆုံးပြီး20ဦးထိခိုက်ဒဏ်ရာရရှိပြီးတော့ဘုံကြီးကျောင်းတွေနေအိမ်တွေ120လောက်မီးလောင်ထိခိုက်ပျက်စီးမှုရှိခဲ့တယ်လို့လည်းဒေသခံတွေကပြောပါတယ်ဖားဆောင်တိုက်ခိုက်မှုလိုပဲစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေဟာအရသာတွေကိုထိခိုက်စေတဲ့အတွက်ဆိုပြီးစစ်ကောင်စီကိုလင်းစီဖြတ်တောက်ရေး3ရက်တာလှုပ်ရှားမှုတရားဒီနေ့မတ်လ10ရက်ကစပြီးလှုပ်ဆောင်နေကြကြောင်းတချို့လှုပ်ရှားသူတွေကပြောကြပါတယ်ဒီကြောင့်ရန်ကုန်ကသတင်းပေးဖို့ထားတာကိုကိုရဲမုံကပြောပြမှာပါအရက်သားတွေအများဆုံးတေကျေထိခိုက်ရတဲ့စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကိုရပ်တန့်နိုင်မှုအတွက်လေရင်စီဖြတ်တောက်ရေးလှုပ်ရှားမှုတစ်ခုကိုမနေ့တနင်္ဂနွေကစပြီး3ရက်ကြာလှုပ်ဆောင်သွားမယ်လို့တက်ကြွလှုပ်ရှားသူတွေက VOA ကိုပြောပါတယ် Facebook ဓာတ်ပုံကမ်ပိန်း Twitter ကမ်ပိန်းစသဖြင့်ဒီလူမှုကွန်ရက်တွေပေါ်ကနေစစ်ကောင်စီကိုလေရင်စီမယောင်းချဖို့နိုင်ငံတကာကိုတိုက်တွန်းသွားကြမှာပါဦးဆောင်ပါဝင်တဲ့ Blood Money အဖွဲ့ရဲ့သူတွေနာပိုင်းတာဝန်ခံဖြစ်တဲ့ပိုင်သူသားကကမ်ပိန်းလုပ်ရတဲ့ရည်ရွယ်ချက်ကိုပြောပါတယ်။ဒီလိုမျိုးအရန်ကိုစိုးဝါတဲ့ဒီစစ်တပ်ရဲ့ဒီလေကြောင်းတိုက်ခိုက်မှုတွေကျွန်တော်ရပ်တန့်မှုအတွက်အရေးတကြီးလိုအပ်နေတယ်ပေါ့နော်။ဆိုတော့တစ်ချိန်တည်းမှာလည်းပဲဒီကျွန်တော်တို့ဟိုစစ်တပ်ကမြေပြင်မှာသူ့ရဲ့အာဏာတရားမှုကကျွန်တော်တို့တိကျစာကိုယောနေလာတဲ့အချိန်မှာဒီလေကြောင်းကိုအားပြုပြီးတော့မှတိုက်ခိုက်ရေးတွေဆက်စင်ရေလုပ်တယ်ပေါ့နော်ဆိုတော့ဒါတွေကိုရပ်တန့်နိုင်မှုဆိုရင်ပထမဦးဆုံးကျွန်တော်တို့အရေးတကြီးလိုအပ်တာစစ်တပ်ရှူရောက်ရှိနေတဲ့လေရင်စီဒီဖြတ်တောက်ရေးအရင်အရေးကြီးရယ်ပေါ့နော်ဆိုရတော့ကြောင့်မို့ကျွန်တော်2024မှာလေရင်စီကိုအဓိကထားဖြတ်တောက်ဖို့အတွက်ကျွန်တော်တို့ဟိုဥတည်ပြီးတော့လှုပ်ရှားနေတာဖြစ်ပါတယ်ပေါ့နော်အခုလှုပ်ရှားမှုမှာအင်းကြီးအဖြူဝစ်စင်ပြီးစက္ကူအဖြူပေါ်မှာအမေရိကန်၊အင်္ဂလန်၊ဥရောပနိုင်ငံတွေကလေရင်စီပိတ်ပေးဖို့လောင်စာစီပို့ဆောင်ရေးရေချောင်းအာမခံခြေတွေဖြတ်တောက်ပေးဖို့ဒီလိုစာရင်းတွေရေးသားပြီးဓာတ်ပုံရိုက်တင်ကြတာပါအမေရိကန်၊အင်္ဂလန်၊တရုတ်၊ဥရောပ၊ရုရှား၊ထိုင်း၊စင်ကာပူ၊အိန္ဒိယစတဲ့နိုင်ငံတွေကကုမ္ပဏီတွေဟာရန်ကုန်၊တိလဝါစိတ်ကင်းအယောက်စီတွေကိုပို့ဆောင်ပေးနေတယ်လို့သွေးစွန်းငွေအဖွဲ့ Black Money ကထုတ်ပြန်ထားပါတယ်မလေးရှား VNN ကလည်းအလားတူရောင်းချကြပါတယ်Jet A1 အမျိုးအစားလေယာဉ်စီတွေကိုတိလဝါစိတ်ကမ်းမှာပဲတူလောင်ထားကြောင်းဒီအဖွဲ့ကပြောပါတယ်ဒီလေယာဉ်စီတွေကိုရောင်းချနေတဲ့ Petro China, Exxon Mobil, Chevron, Thai Oil ဒီကုမ္ပဏီတွေကအကျိုးအမြတ်ထက်လူသားချင်းစာနာမှုဘက်ကိုပို့ပြီးအလေးထားတင်တယ်လို့သွေးစွန်းငွေတိုက်ဖြတ်ရေးလှုပ်ရှားသူတွေကပြောပါတယ်ကရင်ပြည်နယ်ဒီမော့ဆိုအနောက်ဘက်အခြမ်းက
ကြီးရွာစတင်ကြောင်းတို့ကိုလေရင်နဲ့ပြစ်ခတ်ခဲ့တာမှာကလေးငယ်တွေတေဆုံးခဲ့တဲ့အထောက်အထားဓာတ်ပုံတွေနဲ့အခြားလေကြောင်းတိုက်ခိုက်မှုမှာအရက်သားတေဆုံးခဲ့ရတဲ့တရင်တွေကိုစစ်ကောင်စီကမဟုတ်မှန်ကြောင်းတုံ့ပြန်ခဲ့ဘူးပါတယ်။တေဆုံးငွေဖြတ်တောက်ရေးလှုပ်ရှားမှု Black Money Campaign အဖွဲ့ဟာစစ်ကောင်စီရရှိနေတဲ့ရေနံနဲ့တဘာဝတန်ငွေကဝင်ငွေကိုဖြတ်တောက်ဖို့တယုံတွေမှာအခွန်မဆောင်ကြဖို့လည်းတိုက်တွန်းနေပါတယ်။မကြသေးခင်ကတေဆုံးခွန်ဖြတ်တောက်ရေးလှုပ်ရှားမှုမှာပါဝင်ခဲ့တဲ့ဂျပန်ရောက်မြန်မာနိုင်ငံသားတဦးကအခုလိုပြောပါတယ်။အဓိကတော့ဒီအစ်စ်ကောင်စီစီတွေးဆကိုနေမစည်းစင်းဖို့ဆိုရင်ပေါ့နော်ဒီပြပရောက်တဲ့အနေနဲ့က passport တန်တိုးတော့မှဒီတွေးဆကိုနေဆောင်မှဖြစ်တယ်ပေါ့နော်အဲဒီတော့ passport တန်မတိုးဆိုရင်ဒီအချမ်းပတ်စစ်ကောင်စီရဲ့ဒီအာဏာလုတိုင်ရုံနဲ့ပတ်သက်စရာမလိုဘူးပေါ့နော်အာရှနိုင်ငံဒီရမှာဆိုရင်ဂျပန်နိုင်ငံကဒီ passport တန်ကုန်ဆုံးနေလဲ visa ဆက်လက်ထုတ်ပေးတယ်ဆက်လက်နေထိုင်ခွင့်ပေးတယ်ဆိုတဲ့နိုင်ငံပေါ့နော်ချင်းချက်တစ်ခုအနေနဲ့ဒီ reason letter တစ်ချောင်းနှစ်ချောင်းတော့ရေးရတာမျိုးရှိတယ်ဂျပန်နိုင်ငံရောက်မြန်မာနိုင်ငံသားများအနေနဲ့လည်းဒီတွေးဆုံကုန်ဖြတ်တောက်လှုပ်ရှားမှုမှာပူးပေါင်းပါဝင်လို့ရတယ်ပေါ့နော်စစ်ကောင်စီက2023ခုနှစ်နောက်ပိုင်းမှာလေကြောင်းတိုက်ခိုက်မှုပေါင်း1650ကျော်လုပ်ခဲ့ပြီးအရက်သား1000ကျော်တေဆုံးခဲ့တယ်လို့ညံလင်းသက်သုတေသနအဖွဲ့ကထုတ်ပြန်ထားပါတယ်လူပေါင်း900ကျော်ထိခိုက်ခဲ့ကြောင်းလည်းသုတေသနအဖွဲ့အစည်းအဝေးကထုတ်ပြန်ထားကြပါတယ်ခင်ဗျာ View American တန်ရဲ့ရုပ်တံတဲ့ဗီဒီယိုထုတ်လွှင့်မှုတွေကိုနေ့စဉ် American ပြည်အောင်စု Washington မြို့တော်ကနေဓာတ်ရိုက်ထုတ်လွှင့်တင်ဆက်ပေးနေပါတယ်။သူတို့ဖမ်းယူမှုနဲ့ line to meter တို့အပြင်ကျမတို့ View မြန်မာပိုင်း internet စာမျက်နှာဖြစ်တဲ့ bamis.viewnews.com မှာလည်းကြည့်ရှုနားဆင်နိုင်ပါတယ်။ View မြန်မာ internet စာမျက်နှာကိုဝင်ကြည့်လို့မရရင်တော့တခြားနောက်နည်းလမ်းတွေနဲ့လည်းဝင်ကြည့်လို့ရပါတယ်။အဲ့ဒီနောက်ထပ်နည်းလမ်းတွေကိုရဖို့ဆိုရင် siphon link bit.ly/36fapfe နဲ့ nlink ဖြစ်တဲ့ nlink.com/download ဆိုတဲ့ web link စာရီမှာ application ရယူနိုင်ပါတယ်နော် View American တန်ရဲ့ရုပ်သံနဲ့ radio ထုတ်လွှင့်ချက်တွေကိုမြန်မာပြည်သူတွေစီအရောက်ပို့ပေးနိုင်မှုအစီအမဲကြိုးပမ်းနေပါတယ်ရှင်မြန်မာပြည်မှာသွေးစွန်းစုံတိုက်ခိုက်မှုတွေဟာလေကြောင်းဟာတိုက်ခိုက်မှုတွေဖြစ်ကြပါတယ်ဒီအတွက်သုံးွေတွေဟာသွေးစွန်းနဲ့ငွေတွေပါပဲအပြစ်မဲ့တဲ့အရသာပြည်သူတွေပေါ်စစ်ကောင်စီရဲ့ဖိတိတ်တိုက်ခိုက်မှုတွေကိုအထူးရောက်ဆုံးတားဆီးဖို့လင်းစင်တင်ပို့ရောက်ချမှုတာမြင့်ချက်မှာမြမအိမ်ကြီးချင်းတွေနဲ့ဒေသတွင်းနိုင်ငံတွေပူးပေါင်းပါဝင်ဖို့လိုအပ်နေတယ်လို့ကုလသမဂ္ဂဆိုင်ရာမြမအမြဲတမ်းကိုယ်စားလှယ်တာမတ်ကြီးဦးကျော်မိုးထွန်းက VOA ကိုပြောပါတယ်မိုင်းဂျန်နိုင်ငံက Zoom ကနေဆက်သွယ်မေးမြန်းထားတာကိုကြည့်ရှုနားဆင်ကြရအောင်ပါatrocities, the tragedies, the burden of pain and sacrifice are every day, but that we need to remind ourselves and to speak out. ဒါကတော့နယူးယောက်ကုလသမဂ္ဂဌာနချုပ်ကတောက်ချာနေကပြုလုပ်ခဲ့တဲ့နိုင်ငံတကာအမျိုးသမီးများနေ့အခမ်းအနားမှာကုလသမဂ္ဂလက်ထောက်အတွင်းမှုချုပ်အမီနာမိုဟာဒ်မက်ကမြန်မာဂါဇာနဲ့ဆူဒန်အပါအဝင်ပဋိပက္ခတွေဖြစ်နေတဲ့နိုင်ငံတွေမှာရက်ဆက်ကြမ်းကြုတ်မှုတွေရင်ဆိုင်နေရတဲ့အရဲသားပြည်သူတွေနဲ့ပတ်သက်လို့ထုတ်ဖော်ပြောဆိုကြဖို့နိုင်ငံတကာအတိုင်းဝိုင်းကိုတိုက်တွန်းသွားတာပါ။ဒါကြောင့်မြန်မာနိုင်ငံအရေးနဲ့ပတ်သက်လို့ကုလသမဂ္ဂမှာဘာတွေဆောင်ရွက်နေကြသလဲ၊ဘလို့အခြေအနေတွေရှိနေပါသလဲ။ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမတ်ကြီးဦးကျော်မိုးထွန်းကိုမေးမြန်းထားပါတယ်ရှင်။ဟုတ်ကုလသမဂ္ဂမှာတမတ်ကြီးအပါအဝင်နောက်မြန်မာနိုင်ငံဆိုင်ရာဒီမြန်မာနိုင်ငံနဲ့ပတ်သက်တဲ့ကုလသမဂ္ဂရဲ့အထူးကိုယ်စားလှယ်တွေနောက်အဲလို Tom Andrew Store တို့ဘာလို့ကအများနဲ့ပြောနေသတိပေးနေတာပေါ့နော်မြန်မာနိုင်ငံတွင်းမှာစစ်ကောင်စီဘက်ကတဖြည်းဖြည်းသူတို့ရဲ့အရှုံးတွေပို့ပြီးတော့များလာလीဟိုကြီးသူတွေပေါ်မှာပို့ပြီးရက်ဆက်မဲ့အတိုင်းဒါကြီးမားလာဖို့ရှိတယ်ဆိုတာထောက်ပြထားတော့ကုလသမဂ္ဂဘက်ကဒီမြန်မာအရေးမှာပို့ပြီးတော့ထိတိယောက်ဆောင်ရွက်နိုင်တဲ့အခြေအနေရောဘယ်လိုရှိလဲရှင်ဟိုဒီလိုမိကုန်းနေကြာတိုင်းဘာပဲပြောပြောပေါ့နော်ကျွန်တော်တို့တွေကတကယ်ကိုပေါ့နော်စိတ်မတက်မတာဟာဖြစ်ရတယ်ဘာလို့လဲဆိုတော့ဟိုစပြီးတော့ကျွန်တော်တို့ဒီ2021 April May ပေါ့နော်အထူးသဖြင့်အဲ့ဒီကကျွန်တော်တို့ကနေပြီးတော့ R2B ပေါ့နော် responsibility to protect တို့ no flying zone တို့ကိုကျွန်တော်တို့ကြဲကြဲလောင်လောင်ပေါ့နော်ကျွန်တော်ပြည်သူတွေမြေပြင်မှာတကယ်ကိုကြဲကြဲလောင်လောင်တောင်းဆိုခဲ့တယ်ပေါ့နော်အဲ့တောင်းဆိုတဲ့ဥစ္စာတွေလည်းအဲကျွန်တော်တို့တွေနိုင်ငံတကာအသိအောင်ဆက်လုပ်ခဲ့တယ်ပေါ့နော်နိုင်ငံတကာသိတယ်ကြားတယ်
မြင်တယ်ပေါ့နော်အထူးဖြင့်ဒီလိုမျိုးအတူပီနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေဆိုရင်အဲကျွန်တော်နဲ့ဒီမှာတွေ့ဆုံတဲ့အခါတွေမှာပေါ့နော်အထူးဖြင့်အရင်ကပေါ့နော်တာဝန်ဟိုယူခဲ့တဲ့ဟိုဥပမာဩစတြေးလျနိုင်ငံသားယူဝင်ကြီးလိုမျိုးတာဝန်ယူခဲ့တဲ့လူတွေပါလေဆိုရင်သူတို့ပြန်ပြောတဲ့ဥစ္စာရှိတယ်သူတို့စိတ်မကောင်းဘူးပေါ့နော်ဒီနိုင်ငံတကာအနေနဲ့ကုလသမဂ္ဂအနေနဲ့ဒီလိုမျိုးပြည်သူတွေကတောင်းဆိုနေတော့ညားလဲပေါ့နော်ဘာမှလုံနိုင်ခြင်းမရှိသေးတဲ့ဥစ္စာပေါ့တော့သူတို့အရင်စိတ်ပြတ်မိတယ်ဆိုတဲ့ဥစ္စာအဲသူတို့ပြောတဲ့ဥစ္စာရှိတယ်ပေါ့နော်ဒါကြောင့်အခုထိတော့ပေါ့နော်ကျွန်တော်တို့တွေဒီလိုမျိုးမြန်မာနိုင်ငံအတွင်းမှာပြည်သူတွေအနေနဲ့ရရဆက်ဆက်အဲဟိုပေါ့နော်တပ်ဖြတ်မှုတွေကြုံနေရတာနောက်ပြီးတော့ဒီခံစားမှုတွေပေါ့နော်ဆိုးရတဲ့ခံစားမှုတွေကြုံနေရတာရက်တန်းရက်နိုင်ဖို့ဟိုကာဝယ်ပေးနိုင်ဖို့အတွက်ကိုကျွန်တော်တို့တောင်းဆိုနေတောက်လျှောက်ကိုဒီလိုမျိုးအချက်အလက်တွေပေါ့နော်ဥပမာဒီပြီးခဲ့တဲ့ရက်ပိုင်းတွေကဒီဒီဟိုမီဒီယာတွေမှာတစ်ဆင့်ပေါ်တဲ့ပေါ့နော်ဒီမှာဟိုဇာတိတော်လန်ရဲပေါ့နေရာကိုမီရှိုတပ်ဖြတ်တဲ့ဥစ္စာတွေအဲအခုရပိုင်းတွင်မှာတချို့တွေမှာနေရာတွေမှာပေါ်တဲ့ပေါ့နော်တကယ်ရရဆက်ဆက်ပေါ့နော်လူတွေကိုအပိုင်းပိုင်းဖြတ်ပြီးတော့တပ်ဖြတ်ထားတဲ့ပုံတွေတကယ်ကိုလူမဆန်တဲ့တကယ်ကို war crimes ကိုအပြည့်ကျူးလွန်နေတဲ့ဥစ္စာတွေကျွန်တော်တို့ OACH ပေါ့နော် High Commissioner ဆိုလဲလူခွင့်မဟာမြင့်ကြီးဆိုလဲတောက်လျှောက်သူအခုလူခွင့်ရေးကောင်စီအစည်းအဝေးကျင်းပနေပေါ့နော်အဲ့ဒီအခွင့်အရေးတို့မြန်မာနိုင်ငံနဲ့ပတ်သက်တဲ့ interactive dialogue တို့ဘာလို့မှလဲဒါကိုသူတောက်လျှောက်ကိုပြောနေတဲ့ဥစ္စာရှိတယ်ပေါ့နော်ဒါတော့အလုံးသိတဲ့အတိုင်း UN ရဲ့ဟိုပေါ့နော်ဒီ system မှာဆိုရင်လူခွင့်ရေးကောင်စီတို့ဘာလို့ဆိုရင်ဆုံးဖြတ်ချက်တွေလာချမှတ်နိုင်တယ်ပေါ့နော်သူတို့မှာအဲချလိုက်တဲ့ဆုံးဖြတ်ချက်တွေကlegally binding မရှိဘူးเนาะ morally binding မရှိတယ်ဗောနော်တောင်းဆိုတဲ့ဥစ္စာတွေတောင်းဆိုတာပဲရှိတယ်မလုပ်ရင်ဘာ action ယူမလဲဆိုတဲ့ဥစ္စာတွေမရှိဘူးဗောနော်ဒါကြောင့်ဒါတွေနဲ့ဆက်ဆက်ပြီးတော့လာရင်ကျွန်တော်လုံခြုံရေးကောင်စီကိုပဲဥတီရမယ်အဲဥစ္စာမျိုးရှိတယ်ဗောနော်ထိရောက်တဲ့အရေးယူမှုတွေလုတ်ပေးနိုင်တယ်ဆိုရင်လည်းဗောနော်အအနည်းဆုံးတက်တာနိုင်တဲ့အနေအထားမျိုးရှိတယ်ဗောနော်ဥပမာဒီလေရင်တွေကိုစစ်တပ်ကလေရင်တွေကိုအသုံးပြုပြီးတော့ဘုံကျဲနေရာရပ်တန့်ဖို့အတွက်ဆိုရင်အဲကျွန်တော်တို့ဟို Jeff UN နဲ့ပတ်သက်ပြီးတော့ဗောနော်တက်နိုင်တယ်များစစ်တပ်ကိုမစည်းစင်းအောင်ကျွန်တော်တို့ wide လုပ်ဖို့လုပ်ရပါတော့ဒါကြောင့်တချို့နိုင်ငံတွေလည်းဒါနဲ့ပတ်သက်လို့ targeted sanction တွေချထားတာတော့ရှိတယ်ဒါပေမဲ့အိမ်နီးချင်းနိုင်ငံတွေဒေသတွင်းနိုင်ငံတွေရဲ့ထိရောက်စွာပူးပေါင်းဆောင်ရွက်မှုတော့လိုတဲ့အတွက်ကြောင့်ဗောနော်အဲ့ဒီအတွက်ကိုလည်းအားလုံးက wide win ထောက်ပြပြီးတော့ဗောနော်လူဆန်ကြဖို့ဟိုဗောနော်ဒီ moral obligation အရာကျွန်တော်တို့ပြည်သူတွေကိုကယ်တင်ပေးကြဖို့ဆိုတဲ့ဥစ္စာကိုလည်းထောက်ပြနိုင်လေလေပိုကောင်းလေပဲလို့တော့ကျွန်တော်မြင်ပါတယ်ခင်ဗျ။ဆော့ဆော့တမ်မတီပြောသွားတယ်ဒီမှာဒီ R2P နဲ့တက်ဆိုင်တဲ့ပုံကိုယ်ကြီးပေါ့လေဒီကုလသမဂ္ဂမှာဟိုတမ်မတီတွေ့ဆုံတဲ့ချိန်တိုင်းလေပြောဆိုဆွေးနွေးတာရှိတဲ့အခါကျတော့သူတို့ဘက်ကအဓိကဒီမြန်မာနိုင်ငံနဲ့ပတ်သက်ပြီးကင်တွယ်ဖို့ကအဓိကဘာချက်တွေရှိဟိုစိန်ခေါ်မှုတွေပေါ့ဘယ်လိုချက်တွေရှိနေရလဲရှင်။ဒီလိုမျိုးဟို action oriented ပေါ့နော် sanction oriented ပါရဆုံးချက်ချက်တခုလုံခြုံရေးကောင်စီကချဖို့ဆိုရင်ခုနပြောတဲ့အမြဲတမ်းအဖွဲ့ငါးနိုင်ငံကနေပြီးတော့ဟိုဗီတိုမသုံးဖို့လိုတယ်ပေါ့နော်။ဒါကြောင့်အခုကတော့အားလုံးသိတဲ့အတိုင်းပေါ့နော်။ဟိုအမြဲတမ်းအဖွဲ့ဝင်ငါးနိုင်ငံထဲမှာစစ်တပ်နဲ့ဆက်ဆံနေတဲ့အမြဲတမ်းအဖွဲ့ဝင်တွေလည်းရှိတဲ့အတွက်ကြောင့်ပေါ့နော်။အဲ့ဒီအပေါ်ကိုချင့်ချိန်ပြီးတော့တချို့ပေါ့နော်ကျွန်တော်တို့အားပေးတဲ့အဲဟိုပံ့ပိုးလိုတဲ့နိုင်ငံတွေကတော့ချင့်ချိန်ပြီးတော့ဆောင်ရွက်နေရတယ်ဆိုတဲ့ဥစ္စာတော့အကြမ်းပြင်းအဲနားလည်ထားတဲ့ဥစ္စာမျိုးရှိပါတယ်။ဒါကြောင့်အဓိကကတော့ခုနပြောတဲ့ဗီတိုရဲ့အဲအာနေဂျက်တစ်ခုကကျွန်တော်တို့ဘောမှာလည်းလာရိုက်ခတ်နေတဲ့အနေအထားမျိုးရှိတယ်လို့တော့ကျွန်တော်မြင်ပါတယ်။ဒါကြောင့်ကျွန်တော်တို့ကဒါကိုလုတ်ဖို့တစ်ဖက်ကလည်းဒါကိုလုတ်နေတယ်နောက်တစ်ဖက်ကလည်းindividual နိုင်ငံတွေအနေနဲ့တတ်နိုင်တဲ့ဘက်ကပေါ့နော်ဒီ Jeff ရတင်သွင်းခြင်းကိုမယုတ်မဖြစ်နိုင်ဘူးမစစ်တပ်ကိုလက်နက်ရောင်းနေရတယ်မဖြစ်နိုင်တတ်နိုင်ပြီးတော့ဝိုင်းဝန်းပြီးတော့ပေါ့နော်စူးစမ်းဆောင်ရွက်ပေးကြဖို့ဆိုတဲ့ဥစ္စာကိုတော့ကျွန်တော်တို့ကတော့တောက်ချောက်မြစ်တာရက်ခံတယ်နော်ဘာလို့ကျွန်တော်ကခုနအိန္ဒိယနိုင်ငံတွေဒေတာတွင်းနိုင်ငံတွေကထိရောက်စွာပူးပေါင်းဆောင်ရွက်ဖို့လိုလဲလို့ပြောတဲ့ဥစ္စာမှာလဲပေါ့နော်ခုန CA ဘာတွေဟိုလေရင်စီတို့ဘာတို့ကလဲပေါ့နော်အခုထိဝင်နေတယ်ဆိုတဲ့ဥစ္စာမျိုးတွေကကျွန်တော်တို့ကြားသိနေရတယ်ပေါ့နော်ဒါကြောင့်အဲ့လိုဝင်နေတဲ့ဥစ္စာကိုကျွန်တော်တို့ဝိုင်းဝန်းပြီးတော့ပေါ့နော်ကျွန်တော်ဝိုင်းဝန်းတယ်ဆိုတော့တချို့နိုင်ငံတွေကလည်းပြောပါသူတို့တွေအနေနဲ့မြန်မာပြည်သူတွေကိုမထိခိုက်အောင်ပေါ့နော်သူတို့ဟိုဆောင်ရွက်နေတာဖြစ်တဲ့အတွက်ပေါ့နော်တချို့ဥစ္စာတွေ
ပြည်သူတွေကိုထိခိုက်တဲ့ဥစ္စာမျိုးတွေရှိတယ်ဆိုရင်လည်းပေါ့နော်ဒီစစ်တပ်ကိုတွားတဲ့လမ်းကြောင်းတွေကိုသူတို့ပိတ်အောင်ပူပေါင်းဆောင်ရွက်မယ်ဆိုတဲ့ပြောကြားချက်တွေရှိတော်လဲပေါ့နော်တချို့ဥစ္စာတွေမှာကျွန်တော်တို့ကတိကျတဲ့အချက်လက်တွေဒီထက်ပိုပြီးတော့ထောက်ပံ့ပေးနိုင်တယ်ပေါ့နော်ဥပမာဒီဘယ်နိုင်ငံကနေပြီးတော့ဘယ်နိုင်ငံမှာရှိတဲ့ဘယ်ကုမ္ပဏီကနေပြီးတော့စီရောက်လိုက်တယ်အဲ့ဒီစီကတခါလေတိုက်ရိုက်သွားတာမဟုတ်ဘဲနဲ့ဂျာကန်နိုင်ငံတနိုင်ငံသွားတယ်အဲ့ဒီဂျာကန်နိုင်ငံကကုမ္ပဏီကနေပြီးတော့ဒီပေါ့နော်စစ်တပ်နဲ့ရင်းနှီးတဲ့နောက်တနိုင်ငံကိုလည်းသွားရင်သွားမယ်ဒါမှမဟုတ်ရင်စစ်တပ်စီသွားတဲ့ဥစ္စာမျိုးရှိနိုင်တယ်ပေါ့နော်အဲ့လိုမျိုးတွေကိုအချက်လက်တွေများသိရတယ်ဆိုရင်လည်းပေါ့နော်ဝိုင်းဝန်းပတ်ကိုပေးဖို့ဆိုတဲ့ဥစ္စာပြောပါတယ်ဒါကြောင့်အဲ့လိုမျိုးအချက်လက်တွေပေါ့နော်ဘယ်သူမဆိုပေါ့နော်အခုသတင်းမီဒီယာတွေမှာလည်းတချို့ information တွေစုံစုံလင်လင်ရှိတဲ့အတွက်ကြောင့်အဲ့လိုမျိုးသတင်းမီဒီယာတွေရှိရင်လည်းပေါ့နော်ကျွန်တော်တို့ NUG ကိုပံ့ပိုးပေးဖို့လည်းကျွန်တော်တို့မြစ်တာရက်ခံပါတယ်လို့အခုထိုင်းလွတ်တော်မှာပြုလုပ်တဲ့မြန်မာအရေးဆွေးနွေးပွဲမှာတမ္မကြီးကိုရိုင်းနဲ့အဖွဲ့မိကွန်ဒီပြောကြားခဲ့တယ်ဆိုတော့တစ်ဖက်မှာကျတော့အခုထိုင်းအစိုးရဘက်ကမြန်မာစစ်ကောင်စီနဲ့လည်းဆက်ဆံနေရတဲ့အခါမှာအခုလိုမြန်မာအရေးလွှတ်တော်လုပ်တဲ့နေရာမှာမြန်မာစစ်ကောင်စီဘက်ကကန့်ကွက်တဲ့အတွက်ထိုင်းနိုင်ငံသားဝင်ကြီးကသူပြောမယ့်အစီအစဉ်တော်မှာသူရုပ်သိမ်းခဲ့ရတယ်ဖြတ်သိမ်းခဲ့တယ်ဆိုတဲ့အနေအထားမျိုးကလည်းရှိတယ်ဆိုတဲ့အခါမှာတမ္မကြီးတို့ဘက်ကအခုဒီထိုင်းဆိုရတဲ့နဲ့ဟိုဆက်ဆံသွားမယ့်အနေအထားကိုဘလို့ပုံစံမျိုးနဲ့ဆက်ပြီးတော့ဆောင်ရွက်သွားဖို့ရှိလဲဆိုဟုတ်ကဲ့ဟိုကျေးဇူးပါခင်ဗျာအဒီပြီးခဲ့တဲ့ပေါ့နော်စနေတနင်္ဂနွေနှစ်ရက်သုံးရက်မတ်လ2ရက်3ရက်ကလုပ်တယ်ဒီဆင်မနာမှာတော့ပေါ့နော်ကျွန်တော်တို့လည်းတက်ရောက်ပြီးတော့ဥမာကျွန်တော်အနေနဲ့လည်းတက်ရောက်ပြီးတော့ပေါ့နော်ဒီကျွန်တော်တို့ဒီအထူးသဖြင့်ပေါ့နော်ဒီကျွန်တော်တို့နှစ်နိုင်ငံဆက်ဆံရေးကိစ္စကိုအကြမ်းကြီးပြောကြတယ်လို့ပေါ့နော်မြန်မာနိုင်ငံမှာဖြစ်တဲ့နေတဲ့မြန်မာနိုင်ငံအခြေအနေပေါ့နော်အဲ့ဒီဥစ္စာလေးတွေလည်းကျွန်တော်တင်ပြခဲ့တာရှိတယ်နောက်အထူးသဖြင့်ပေါ့နော်ကျွန်တော်တို့နိုင်ငံတကာအတိုင်းဝိုင်းရဲ့ပေါ့နော်အခန့်ကဏ္ဍအရေးကြီးမှုပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံရဲ့အရေးကြီးမှုပြောတဲ့အခါမှာအာဆီယံနဲ့အိန္ဒိယနိုင်ငံတွေရဲ့အခန့်ကဏ္ဍကလည်းအရေးကြီးတယ်ဆိုတဲ့ဥစ္စာကိုကျွန်တော်ထောက်ပြခဲ့တယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့အနာဂတ်ဘလို့နိုင်ငံမျိုးသွားလို့လဲဆိုတော့ဒါအလုံးသိပြီးတဲ့အတွက်ကြောင့်ကျွန်တော်အသေးစိတ်တော့ပြောစီရအောင်လို့ဘလို့သွားလို့လဲဆိုတဲ့ဥစ္စာပေါ့နော် Federal Democracy နိုင်ငံတည်ထောင်နိုင်ဖို့ဒီဆီအနာစစ်တင်ချုပ်ငြိမ်းဖို့ဆိုတဲ့ဥစ္စာကိုသွားနေတဲ့ဥစ္စာလေးကျွန်တော်တို့ဟိုအနာဂတ်ကိုအနာဂတ်မြန်မာနိုင်ငံကိုပေါ့နော်ကျွန်တော်တို့ဖြစ်စေချင်တဲ့ဥစ္စာလေးတွေပြောတဲ့ဥစ္စာရှိတယ်အဲ့လိုပဲပေါ့နော်ဒီနိုင်ငံတကာအတိုင်းဝိုင်းနေပြီးတော့ကျွန်တော်တို့ဘာတွေညွှန်လင့်ပါတယ်ဆိုတော့ခုနကျွန်တော်အရှိမအပြောရတဲ့ဥစ္စာတွေပေါ့နော်ဒီစစ်တပ်ကိုဟိုငွေကြေးစီစဉ်မှုမလုပ်ဖို့စစ်တပ်ကိုလက်နက်စီစဉ်မှုမလုပ်ဖို့စစ်တပ်ကိုဂျက်ဖျူရယ်မလုပ်ဖို့ဆိုတဲ့ဥစ္စာတွေကိုကျွန်တော်တို့ပြောကြခဲ့တဲ့ဥစ္စာရှိအဲ့လိုပဲအထူးသဖြင့်ပေါ့နော်ဒီထိုင်းနဲ့ပတ်သက်ရင်တော့ဒီဒီကျွန်တော်တို့လက်ရှိပေါ့နော်ကူညီတဲ့ဥစ္စာတွေကိုကျေးဇူးတင်ကြောင်းပြောခဲ့တယ်လို့ပေါ့နော်ဒီကျွန်တော်တို့ဒီ humanitarian assistance ဆိုလဲကျွန်တော်အရှိမပြောခဲ့လို့အဲ့လိုမျိုးတွေကူညီဖို့နောက်အထူးသဖြင့်ပေါ့နော်ကျွန်တော်တို့ဒီလိုမျိုးစစ်တပ်ကနေပြီးတော့မတရားပေါ့နော်အာဓမစစ်သားစုဆောင်းတဲ့ဥစ္စာဒီလောက်ဆောင်နေတဲ့ဥစ္စာအတွက်ကြောင့်ကျွန်တော်တို့ပြည်သူတွေအနေအထူးဖြင့်လူငယ်တွေအနေနဲ့ရောမိဘတွေအနေနဲ့ရောအရန်ထိတ်လန့်နေရတဲ့အနေအထားမျိုးဒါကြောင့်ပေါ့နော်ဒီလိုအနေအထားမျိုးတွေကနေရှောင်ရှားနိုင်အောင်လာတဲ့လူမြန်မာနိုင်ငံကလာတဲ့လူတွေကိုတတ်နိုင်သမျှလုံးလုံးမှုပေးဖို့တော့တတ်နိုင်သမျှပေါ့နော်သူတို့ရဲ့အနာဂတ်က predictable ဖြစ်ဖို့နဲ့ bright ဖြစ်ဖို့အတွက်ကပေါ့နော်အားလုံးဝိုင်းဝန်းကူညီထိုင်းအနေနဲ့ကူညီပေးဖို့ဆိုတဲ့အချက်လက်တွေကိုလည်းကျွန်တော်တောင်းဟိုဥစ္စာပေါ့နော်ဟိုတောင်းဆိုရဲပဲပြောပါပေါ့နော်အဲ့ဒီဥစ္စာတွေမှာတော့ထည့်သွင်းပြောကြားခဲ့တာရှိတယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့ကအဲ့ဒီ platform အနေတစ်ဆင့်နှစ်နိုင်ငံကြားဆက်ဆံရေးတွေကိုပို့ပြီးတော့တုံ့ပြန်လုပ်ဆောင်သွားနိုင်တယ်လို့လည်းကျွန်တော်တို့ပြောတဲ့ဥစ္စာရှိတယ်ဒါကြောင့်ကျွန်တော်တို့ကတော့ဒီ time လက်ရှိအစိုးရနဲ့ပေါ့နော်အခုပါလီမန်နဲ့ကျွန်တော်တို့ကအခုနွေးနွေးထွေးထွေးဆက်ဆံတဲ့ဥစ္စာရှိတယ်လို့လက်ရှိ time အစိုးရနဲ့လည်းပေါ့နော်ဒီ NUG အနေနဲ့အချိန်မီလေးပေါ့နော်ဆက်ဆံသွားနိုင်ဖို့အတွက်ကိုအတင်လဲလုပ်ထားတယ်ရှိနေတဲ့လမ်းကြောင်းနေရာနေလဲပေါ့နော်ဆက်လက်ပြီးတော့ဆောင်ရွက်သွားဖို့ကိုလည်းပေါ့နော်ကျွန်တော်တို့အမြဲတမ်းဟို reiterate အမြဲတမ်းလုပ်ဟိုထပ်တောင်းထပ်လောင်းပြီးတော့လည်းကျွန်တော်တို့ပြောနေတာရှိတယ်ပေါ့နော်ဒါကြောင့်ဒီ time နဲ့ဆက်ဆံရေးကိုတော့ပတ်ပေါင်းဆောင်ရည်ပေါ့နော်ပို့ပြီးတော့ကောင်းအောင်ပေါ့နော်သူဖြင့်သူ့လိုမျိုးတက်လာတဲ့အစိုးရပြည်သူကရွေးချယ်တဲ့အစိုးရတက်လာတဲ့အနေအထားမှာတော့ပေါ့နော်ပို့ပြီးတော့ကျွန်တော်တို့ပြည်သူတွေကိုနားလည်မဲ့ပြည်သူတွေကိုကူညီတဲ့time ရဲ့မူဝါဒဖြစ်လာမယ်လို့ကျွန်တော်တို့ကအပြည့်ယုံကြည်ပါတယ်
ဖီယိုရဲ့တနင်္လာနေ့ပတ်စင်ကဏ္ဍကိုဆက်လက်တွင်နေပါတယ်။အခုကမ္ဘာမြန်မာမီဒီယာမြင်ကွင်းကိုတင်ပြကြပါတယ်။အရေးပါတဲ့အိန္ဒိယနိုင်ငံတွေအနေနဲ့မြန်မာနိုင်ငံဆိုင်ရာမူဝါဒတွေပြောင်းလဲလာပုံရတယ်လို့မြန်မာအရေးအကဲခတ်တွေကသုံးသပ်ကြပါတယ်။တရုတ်ရဲ့ဂျာဝင်မှုကြောင့်မြောက်ပိုင်းညီတောင်သုံးဘက်နဲ့စစ်ကောင်စီအပြစ်တစ်ခါရက်စဲတာကိုထိုက်တွတ်တော်တွေကမြန်မာရေးဆွေးနွေးမှုဒီလိုဖြစ်စဉ်တွေကိုအများကစိတ်ဝင်တစားစောင့်ကြည့်နေကြတာပါ။အလိမ္မာနဲ့အတူစောင့်ပါရှင်ပြည်သွင်းနိုင်ကတင်ဆက်ပေးထားပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ပတ်ကမ္ဘာမြန်မာမီဒီယာမြင်ကွင်းကန်တာကနေတရုတ်နဲ့ထိုင်းတို့ရဲ့ပြောင်းလဲလာတဲ့သဘောထားတွေဟာတော်လန်ရေးအပေါ်ဘယ်လိုအကျိုးသက်ရောက်နိုင်တယ်လဲဆိုတဲ့အကြောင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ပြည်သွေးနိုင်ပါတရုတ်ရဲ့ဂျာဝင်စည်းစပ်မှုကြောင့်မြောက်ပိုင်းညီနောင်မာမိတ်သုံးဘွဲ့နဲ့စစ်ကောင်စီတို့အပြစ်ခတ်ရဆဲရေးသဘောတူညီချက်ရရှိသွားပြီဆိုတဲ့သတင်းဟာတော်လိုင်းရေးအင်အားစုတွေမြန်မာပြည်သူတွေကြားမှာအတော်လေးလှုပ်လှုပ်ခတ်ခတ်ဖြစ်ခဲ့တာတွေ့ရပါတယ်အပြစ်ခတ်ရဆဲလိုက်ပြီဆိုတော့မြောက်ပိုင်းညီနောင်သုံးဘွဲ့ဟာတော်လိုင်းရေးအတွက်ဆက်မတိုက်ကြတော့ဘူးလားဆိုတဲ့မေးခွန်းတွေစိုးရိမ်ပူပန်မှုတွေလည်းထွက်ပေါ်လာတာတွေ့ရတယ်လို့စစ်ကောင်စီတက်ဆိုးရှိစေမဲ့တရုတ်ရဲ့လောက်ရက်ကလည်းဝေဖန်အပြစ်တင်တဲ့တွေကြားရပါတယ်။မြောက်ပိုင်းကအပြစ်ခတ်ရဆဲတယ်ဆိုတဲ့သတင်းနဲ့အပြိုင်မီဒီယာတွေမှာဥစားပေးဖော်ပြကြတာကတော့ထိုင်းလွတ်တော်ထဲမှာကျင်းပတဲ့မြမအရေးဆွေးနွေးပွဲသတင်းဖြစ်ပါတယ်။2024မတ်လ2ရက်နဲ့3ရက်နေ့တွေမှာဒီမိုကရက်တစ်မြန်မာနိုင်ငံစီတိုးနှင့်ထိုင်းနယ်စပ်တစ်လျှောက်လုံခြုံရေးအပေါ်တက်ရောက်မှုဆိုတဲ့ခေါင်းစဉ်နဲ့ထိုင်းလွတ်တော်ထဲမှာဆွေးနွေးခဲ့ကြတာပါ။ဒီဆွေးနွေးပွဲကိုအမျိုးသားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်ကုလသမဂ္ဂဆိုင်ရာမြန်မာတပ်အမတ်ကြီးဦးကျော်မိုးထွန်း NLD အစိုးရလက်ထက်ကစီးပွားရေးအကြံပေးအဖြစ်ဆောင်ရွက်ခဲ့သူစီးပွားရေးပညာရှင်ရှောင်းတနယ်ကုလသမဂ္ဂအထူးအစီရင်ခံစာတင်သွင်းသူတွမ်မန်ဒရူးစ်တို့အပါအဝင်အမျိုးသားညီညွတ်ရေးအတိုင်းအမခံကောင်စီ NUCC KNU KNPP မိုးပြည်သက်ပါတီအစရှိတဲ့ EAO အဖွဲ့တွေတော်လှန်ရေးအင်အားစုတွေကျောင်းသားတပ်မကတွေလူငယ်အမျိုးသမီးတွေနဲ့အရက်ဖတ်ဆိုင်ရာအဖွဲ့အစည်းတွေတက်ရောက်ဆွေးနွေးခဲ့ကြတာတွေ့ရပါတယ် Key Stakeholders တွေစုံလင်တဲ့ပွဲလို့ဆိုကြပါတယ်ဒါအပြင်ထိုင်းလွတ်တော်ထဲမှာပြုလုပ်တဲ့အခုလိုမြမအရေးဆွေးနွေးပွဲမျိုးအရေးကမရှိခဲ့ဘူးလို့လည်းသိရပါဗျ။ဒီဆွေးနွေးပွဲကိုတော့ပြီးခဲ့တဲ့ထိုင်းရွေးကောက်ပွဲမှာအမတ်နေရအများဆုံးအနိုင်ရခဲ့တဲ့ရှေ့တို့ချီပါတီ Move Forward ပါတီကဥဆောင်ပြုလုပ်ခဲ့တာဖြစ်ကြောင်းသိရပါဗျ။ဒီဆွေးနွေးပွဲကိုကိုယ်တိုင်တက်ရောက်ဆွေးနွေးခဲ့တဲ့ရှေ့ပြည့်အတန်အဖွဲ့ကဒေါခင်အောင်မာက VOA မြန်မာပိုင်းကိုအခုလိုပြောကြားခဲ့ပါဗျ။အရန်အားရစရာကောင်းတယ်လို့တော့မြင်ပါတယ်လေ။ဘာလို့လဲဆိုတော့ထိုင်းမှာလာဒီအခုလက်ရှိထိုင်းနိုင်ငံရဲ့နိုင်ငံရေးဦးဆောင်မှုအပိုင်းကကျမတို့နိုင်ငံပြည်သူတွေဒေါ်လာရေးလောက်ပြီးစူးစမ်းနေတယ်ဆိုတဲ့ဥစ္စာအပေါ်မှာအတိအမှတ်ပြုတယ်နားလည်အောင်စူးစမ်းတယ်အဖြေဝိုင်းထုတ်ပြီးစူးစမ်းတယ်ပံ့ပိုးဖို့စူးစမ်းတယ်ဆိုတဲ့ဥစ္စာအင်မတန်မှအားရစရာကောင်းတဲ့ချက်ဖြစ်တယ်ပေါ့နော်။စစ်ကောင်စီကတော့ထိုင်းမြန်မာအပြန်လည်ဆက်ဆံရေးထိခိုက်စေတဲ့ဆွေးနွေးပွဲမျိုးဖြစ်လို့ထိုင်းလွတ်တော်ကစီစဉ်တဲ့ပွဲကိုကန့်ကွက်တယ်လို့ထိုင်းနိုင်ငံကြားရေးဌာနကစာပေးပို့ခဲ့ပါတယ်။ဒါ့ပေမဲ့ဒီဆွေးနွေးပွဲကိုဥဆောင်စီစဉ်သူတွေကတော့ပွဲမစခင်စစ်ကောင်စီရဲ့ကန့်ကွက်စာကိုဆွေးနွေးပွဲတက်ရောက်လာသူတွေကိုဖတ်ကြားပြခဲ့ပြီးထိုင်းအစိုးရမတက်ရောက်တာဟာသူတို့အပိုင်းဖြစ်ပြီးလွတ်တော်အနေနဲ့ကတော့စီစဉ်ထားတဲ့အတိုင်းဆက်လုပ်သွားမယ်အကြောင်းပြောကြားခဲ့တယ်လို့ဆွေးနွေးပွဲတက်ရောက်ခဲ့သူအရပ်ဖက်အဖွဲ့အစည်းကအမျိုးသမီးတဦးကပြောပါတယ်။အဲ့ဒီအမျိုးသမီးကပဲဒီပွဲကိုလူငယ်တွေဦးဆောင်တဲ့ Move Forward ပါတီကဦးဆောင်လုပ်တာပါသူတို့ကမြမအရေးကိုသူတို့အရေးလိုစိတ်ဝင်စားကြတာတွေ့ရတယ်လူသားချင်းစာနာတဲ့အကူအညီပေးရင်းနဲ့ပတ်သက်ပြီးပြောကြရမှာလဲလူတွေဒုက္ခရောက်အောင်လေချောင်းကနေဘုံကျဲလက်နက်ကြီးတွေနဲ့ပြစ်နေတာကစစ်ကောင်စီဖြစ်တယ်ဒီတော့ဒုက္ခရောက်နေသူတွေကိုကူညီဖို့စစ်ကောင်စီနဲ့တွဲလုပ်မယ်ဆိုတာတဘာဝကြရဲ့လားကျင့်ဝတ်အရာရောဖြစ်တဲ့လားဆိုတာထောက်ပြကြတာတွေ့ရတယ်ဒါအပြင်ထိုင်းဆိုရအနေနဲ့နေပြည်တော်နယ်ပဲဆက်ဆံလို့မရတော့ဘူး။နေဆက်ဒေသက ERU တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့လည်းစကားပြောဖို့ဆက်သွယ်ဆောင်ရွက်ဖို့လိုအပ်နေပြီ။ပြီးတော့စစ်မှုထမ်းဥပဒေကြောင့်မြန်မာနိုင်ငံတွင်းကထွက်လာတဲ့လူငယ်တွေကိုဖမ်းဆီးပြန်ပို့တာမျိုးဖမ်းဆီးအရေးယူတာမျိုးတွေမလုပ်ဘဲထိုင်းဆိုရအနေနဲ့သူတို့ကိုအကူအညီပေးတဲ့
သူတို့ထိုင်းကိုထွက်လာကြတာဟာရွေးချယ်မှု choice ကြောင့်မဟုတ်ဘဲသူတို့ရဲ့အသက်ရှင်သန်မှု survival အတွက်ဖြစ်တယ်လို့ဆွေးနွေးကြတဲ့အကြောင်းပြောပြပါတယ်။ထိုင်းလွတ်တော်တဲကမြန်မာရေးဆွေးနွေးပွဲဟာအားရစရာကောင်းပြီးရေတို့မှာဘယ်လောက်အလုပ်ဖြစ်မယ်ဆိုတာမပြောနိုင်ပေမဲ့ရေရှည်အတွက်ကတော့အလားအလာကောင်းတယ်လို့အကဲခတ်တွေကဆိုကြပါတယ်။ Move Forward Party ရဲ့ခေါင်းဆောင်ဖီထကလည်းမြန်မာရေးမှာထိုင်းအနေနဲ့ observer လေ့လာစောင့်ကြည့်သူအနေနဲ့ပဲမဖြစ်သင့်ကြောင်း facilitator ကူညီပံ့ပိုးဆောင်ရွက်ပေးသူဒါမှမဟုတ် mediator စစ်ဆက်ဖြန့်ပြေးပေးသူဖြစ်သင့်တယ်လို့မှတ်ချက်ပြီးပြောကြားခဲ့ကြောင်းသိရပါတယ်လူသားချင်းစာနာမှုအကူအညီပေးရမှာပဲဖြစ်ဖြစ်စီးပွားရေးနဲ့နိုင်ငံရေးအရာပဲဖြစ်ဖြစ်မြန်မာနိုင်ငံအတွက်အရေးပါဆုံးအိန္ဒိယနိုင်ငံတွေကတော့တရုတ်အိန္ဒိယနဲ့ထိုင်းနိုင်ငံတွေပဲဖြစ်ပါတယ်ထိုင်းဆိုရဟာထိုင်းမြန်မာနယ်စပ်မှာလူသားချင်းအကူအညီပေးရေးစုံတစ်ခုထားရှိဖို့ကြိုးပမ်းလာတာတွေ့ရသလိုနယ်စပ်ဒေသကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ထိတွေ့ဆက်ဆံမှုစဉ်းစားလာတာအထူးခြားဆုံးကတော့ထိုင်းလူတော်ထဲမှာမြန်မာအရေးကိုလူသိရှိကြတရားဝင်ဆွေးနွေးပွဲတွေလုပ်လာတာစတဲ့ပြောင်းလဲလာတဲ့တိုးတက်မှုတွေကိုမြင်တွေ့နေရပြီးဖြစ်ပါတယ်အိန္ဒိယအနေနဲ့ကတော့မြန်မာအပေါ်ထားတဲ့သဘောထားမူဝါဒတွေတည်တည်တသာပြောင်းလဲလာခြင်းမရှိသေးပေမဲ့လို့တရုတ်ကတော့မြန်မာအရေးမှာတည်တည်တသာဝင်ရောက်ဆွတ်ဖက်ပြအားပေးလာနေတာကိုတွေ့နေရပါတယ်မြန်မာပြည်မြောက်ပိုင်းမှာတရုတ်ပါဝင်မှုနဲ့ပတ်သက်ပြီးအေယာဝတီသတင်းဌာနကလှုပ်လှုပ်ရှားရှားကုမင်းဆွေးနွေးပွဲများဆိုတဲ့ဆောင်းပါးကို2024မတ်လ5ရက်နေ့ကဖော်ပြခဲ့ပါတယ်အဲ့ဒီဆောင်းပါးမှာလက်ရှိမြန်မာပြည်ထနာကိုကြည့်မြင်ရတွင်တရုတ်တို့သည်မြန်မာပြည်အင်အားစုများသည်အပေးယူလှုပ်၍ကြော်လွှားမှရမည်ဟုယူဆ၏အပြုတ်တိုက်ရေးသည်မလွယ်ကူလက်ရှိတွင်စစ်တပ်ပြိုလဲနိုင်သည်ဟုရှုမြင်လာကြတော့လဲအဆုံးသတ်ပြိုလဲရန်အချိန်တိုတွင်မဖြစ်နိုင်ဟုယူဆ၏လက်ရှိအချိန်တွင်တရုတ်တို့သည်တရုတ်နယ်စပ်ရှိတိုင်းရင်းသားလက်နက်ကိုင်ခုနှစ်ဖွဲ့နှင့်မပြတ်ထိတွေ့ဆက်ဆံနေသကဲ့သို့ NUG PDF နှင့်လည်းရခိုင်ကလေးကတစုံတရာထိတွေ့ဆက်ဆံခဲ့၏ယခုခါတရုတ်တို့သည် NUG အား၎င်းတို့၏တွဲဆုံဆွေးနွေးရေးလမ်းကြောင်းတွင်ထည့်သွင်းနိုင်ရန်ပြင်ဆင်သည့်အနေနှင့်ပို၍နီးနီးကပ်ကပ်ဆက်ဆံရန်ပြင်ဆင်လာသည်ကိုတွေ့ရ၏တရုတ်တို့အားထိတ်တဲ့ရင်ဆိုင်ခြင်းသည်၎င်းတရုတ်ဆန့်ကျင်ရေးပြောဆိုနေခြင်းသည်၎င်းအကျိုးမရှိပေမှန်မှန်ကန်ကန်ရင်ဆိုင်နိုင်ရန်သာလိုသည်မိမိအတွက်အကျိုးရှိသောအခြေအနေဖန်တီးရန်သာလိုသည်လို့យေတာထားတာတွေ့ရပါတယ်ဘယ်လိုပဲဖြစ်ဖြစ်အိမ်နီးချင်းနိုင်ငံဆိုတာကောင်းသည်ဆိုသည်ရွေးချယ်နိုင်ခွင့်မရှိတဲ့အရာဖြစ်ပါတယ်ဒါကြောင့်ဖြစ်ပေါ်ပြောင်းလဲလာတဲ့အိမ်နီးချင်းနိုင်ငံတွေရဲ့အခြေအနေတွေပေါ်မှာတော်လှန်ရေးအတွက်အကျိုးရှိစွာအသုံးချနိုင်ရေးမှာတော်လှန်ရေးရတပ်ဦးဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ဟာအခရာကျမှာဖြစ်တယ်လို့အကဲခတ်တဦးကမှတ်ချက်ပေးပါတယ်ခမညာပြည်သူ့နိုင်ငံရဲ့ကမ္ဘာမြန်မာမီဒီယာမြင်ကွင်းမှာအခုတော့ ISP မြန်မာရဲ့မြင်ကွင်းချက်မှတ်စုပြအလဲရောက်လို့လာပါပြီအင်တာနက်ကနေလိမ့်လည်မှုကကမ္ဘာတစ်ဝန်းတိုးမြှင့်လာနေပြီးတချို့ကမြန်မာနိုင်ငံမှာအခြေစိုက်လှုပ်ဆောင်ခဲ့ကြတာပါလုံးရတဲ့လားအနေငယ်ကစပြီးမြန်မာနိုင်ငံမှာလည်းအဲရီယာလိုရာဆွေးမှုတွေကိုတိတ်နှင်းလာခဲ့တာနဲ့ပတ်သက်လို့ ISP မြန်မာကအချက်လက်အခြေပြုပိုက်ခြားသုံးသပ်ထားပါတယ်။နားဆင်ကြည့်ကြအောင်ပါခင်ဗျာ online လိမ်လည်မှုနဲ့ cyber ကြံပြမှုတွေဖြစ်စေတဲ့ကြားဖြန့်လုပ်ငန်းတွေကိုအပြိုင်ဆိုင်နိုင်နှင်းလာကြပါတယ်။ညီတော်မဟာမိတ်၃ဖွဲ့ရဲ့စစ်စင်ရေး139နောက်ပိုင်းပုံပြီးအချိန်မြင့်ကျယ်ပြန့်လာတာပါ။ရှမ်းမြောက်ဒေသမှာစတင်ခဲ့ရတာအခုတော့နိုင်ငံတောင်ပိုင်းထိုင်းနယ်စပ်အထိရောက်လာခဲ့ပါပြီ။ကိုကန်ဝါနဲ့မိုင်းလာကနေကရင်နဲ့ကော့တောင်ဒေသအထိရောက်လာတဲ့သဘောပါပဲ။တိုင်းသာလက်နက်ကင်တပ်ဖွဲ့တွေအပြင်စစ်ကောင်စီကလည်းကြားဖြတ်နိုင်နေရေးကိုအာရုံစိုက်လာပါတယ်။တစ်ဖက်မှာလည်းကြားဖြတ်လုပ်ငန်းတွေနဲ့ပတ်သက်လို့အပြန်အလှန်ဆွဆွဲမှုတွေရှိနေပါတယ်။ကြားဖြတ်လုပ်ငန်းတွေနဲ့ပတ်သက်တဲ့လူပန်းပွဲတွေဟာနေပြည်တော်အထိလည်းရောက်ခဲ့ပါတယ်။ပယ်ဆောင်ချိန်အပအဝင်တရုတ်အစိုးရကအလို့ရှိတဲ့ကိုကန့်ကောင်းဆောင်ဆဲဦးကိုနေပြည်တော်မှာထိန်းသိမ်းထားရကနေတရုတ်အစိုးရစီကိုစစ်ကောင်စီကလွှဲပေးခဲ့တာပါ။တရုတ်နိုင်ငံရဲ့အကူအညီကြောင့်ညီနောင်မဟာမိတ်၃ဖွဲ့နဲ့စစ်ကောင်စီအကြားအပြစ်ရရေးဟိုက်ကင်သဘောတူညီချက်ရပြီးနောက်ပိုင်းအဲ့ဒီလိုလွှဲပြောင်းမှုဖြစ်ခဲ့တာပါ။လက်ရှိမှာတော့
ကြားဖြန့်ကိစ္စနဲ့ဆက်ဆက်ပြီးကိုကံမိသားစု၄ခုလုံးဘေကျင်းအစိုးရရဲ့စီမံမှုအောက်ရောက်ရှိသွားပါပြီ။ဝါပြည်သွေးစည်းညီညွတ်ရေးတပ်မတော်ဒုတိယစေစီချုပ်ပေါ့ဝဲချန်းကိုလည်းတရုတ်ရဲတပ်ဖွဲ့ကဖမ်းဆီးထားပါတယ်။ကြားဖြန့်နေနေရာကရင်ပြည်နယ်နဲ့တင်းသာရီတိုင်းလိုတောင်ပိုင်းဒေသတွေအထိလည်းကျယ်ပြန့်လာခဲ့ပါတယ်။ကော့တောင်းကနမကြီးစီးပွားရေးလုပ်ငန်းရှင်ဦးကျော်လွင်ကိုထိုင်းစိုးရနဲ့စစ်ကောင်စီတို့ကဖမ်းဝရမ်းထုတ်ခဲ့ပါတယ်။ဦးကျော်လွင်ဟာတထေးကျွန်းပေါ်ကကျယ်ငါးဝင်းဟိုတယ်နဲ့အတူလောင်းစားလုပ်ငန်းတွေကိုလုပ်ကိုင်နေသူဖြစ်ပါတယ်။ဝရမ်းထုတ်ခင်မှာထိုင်းကာကွယ်ရေးဦးစီးချုပ်နဲ့စစ်ကောင်စီဥက္ကဋ္ဌတို့အွန်လိုင်းကတဆင့်တွေ့ခဲ့ပါတယ်။ထိုင်းမြန်မာနယ်စပ်ကအွန်လိုင်းလေလံခိုင်းတွေကိုပူးပေါင်းတိုက်ဖြတ်ဖို့ဆွေးနွေးခဲ့ကြတာပါ။နှစ်နိုင်ငံလုံးကဝရမ်းထုတ်ထားတဲ့ဥကြော်လွင်ကိုအခုအချိန်ထိမဖမ်းမိသေးပါဘူး။ကြားဖြန့်လုပ်ငန်းနဲ့ပတ်သက်သူတွေကိုတရုတ်နိုင်ငံဘက်ပြန်လွှဲပေးနေတဲ့အရေးအတွက်ကမနှဲလာပါဘူး။တန်လျာတရက်က4,000-6,000ကျော်ကိုမြန်မာဘက်ကနေတရုတ်ဘက်ကိုတွဲပြောင်းခဲ့တယ်လို့ Global Times သတင်းစာကဆိုပါတယ်။စစ်ကောင်စီကတော့တန်လျာတရက်ကတရုတ်နိုင်ငံသား5,000ကျော်ကိုတွဲပြောင်းပေးခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ကိုကန်တပ်ဖွဲ့ကလည်းတန်မြတ်ရှိသူ4,000ကျော်ကိုတရုတ်နိုင်ငံဘက်ကပြန်လွှဲခဲ့တယ်လို့ပြောထားပါသေးတယ်။ဒါ့အပြင်မိုင်းလာတပ်ဖွဲ့၊ဝါတပ်ဖွဲ့ SSPP နဲ့ဘုံမူကြီးစောချစ်သူရဲ့ BGF တပ်ဖွဲ့တို့ကတရုတ်ဘက်ကိုလွှဲပြောင်းပေးခဲ့သူ13,000ကျော်ရှိပါတယ်။မြန်မာဘက်မှာလူဖမ်းမှုတွေလုပ်နေကြပေမဲ့တရုတ်နဲ့အင်္ဂလိပ်နိုင်ငံတွေမှာရှိတဲ့ကြားဖြန့်ခေါင်းဆောင်တွေကိုဖမ်းဆီးတာမတွေ့ရသေးပါဘူး။VOA American တန်းရဲ့သတင်းမှန်သတင်းမြန်တွေကို Telegram လူမှုကွန်ရက်စာမျက်နှာမှာလည်းရှုစားနိုင်ပါပြီ။ VOA Telegram စာမျက်နှာလိပ်စာ t.me/burmeseviewnews မှာ join လုပ်ပြီးတော့ချိတ်ဆက်လိုက်တာနဲ့ထိတ်တန်းရောက်သတင်းတွေကိုဖျက်ချည်ခြင်းနဲ့တပြိုင်နက်တည်းရရှိနိုင်ပါပါ။ VOA Telegram တရားဝင်စာမျက်နှာက VOA Burmese ဆိုတဲ့နာမည်နဲ့ Bloomberg အပြရောက်အမှတ်လေးပါတာသတိပြုစီချင်ပါတယ်ရှင်။ VOA သတင်းတွေပြည်သက်တွေစီအမြန်ဆုံးပေးပို့နိုင်ဖို့အစဉ်စူးစမ်းနေပါတယ်။VOA ရုပ်သံရဲ့တင်ဆက်လာတဲ့အစီအစဉ်တွေကို VOA ရဲ့ YouTube နဲ့ Facebook စာမျက်နှာတွေကလည်းကြည့်ရှုနိုင်ပါတယ်။အခုတော့လူတို့အမြင်တွေကိုနားထောင်ကြရအောင်ပါ။မြမပြည်မပေးစာတွေကိုမအေးတန်တာကျော်ကတင်ပြပြန်ကြားပေးထားပါတယ်။ရှင်ပြောမင်္ဂလာပေါင်းတဲ့ပြည်စုံနေနေဖြစ်ပါစေတော်ရရှင်များရှင် VOA ကိုရေးလာတဲ့တော်ရရှင်တွေရဲ့ပေးစာတွေအီးမေးတွေပြီးတော့ VOA မြန်မာဝိုင်း Facebook စာမျက်နှာပေါ်မှာလာပြီးတော့ရေးကြတဲ့တော်ရရှင်တွေရဲ့မှတ်ချက်တွေနဲ့ Messenger ကစာတွေကိုမြန်မာပြည်ကပေးစာများအစီအစဉ်ကနေပြန်ချားပေးပါရမရှင်အခုအရင်ဦးဆုံးတော်ရရှင်တွေရဲ့မှတ်ချက်တို့တွေနဲ့စာချင်ပါတယ်ဆရာဒေါ်ရရှင်ကမိပြတဲ့အခါမှာရေဒီယိုကနေနားထောင်မိလာရင် Facebook YouTube တို့ကနေအဆင်ပြေသလိုနားဆင်ကြည့်ရှုပါတယ်။နောက်တစ်နေ့ပြန်တွေ့ဖို့အဆင်စောင့်မျှော်နေပါတယ် VOE တဲ့။ဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်။ထထဆရာဒေါ်ရရှင်ကလည်းမက်ဆုမွန်ပို့ပြီးကြည့်ကောင်းနေပါတယ်။မက်ခင်လေးလည်းတည်တည်ငြိမ်ငြိမ်နဲ့ချစ်စရာကောင်းနေပါတယ်။သတင်းတွေအတွက်ကျေးဇူးတင်ပါတယ်။ဝိုင်းတော်သားတွေအားလုံးချမ်းမြေ့ကြပါစေလို့မချမ်းမြေ့နိုင်သေးတဲ့အရက်ကဆုတောင်းပါတယ်တဲ့။โอเคအများဆုံးမြမပြည်သူတွေချမ်းမြေ့ပါစေလို့ဝိုင်းတော်သူဝိုင်းတော်သားတွေအားလုံးမျှော်လင့်မိပါတယ်ရှင်။ဒီနေ့ကိုထုတ်လွှင့်ပေးလို့အထူးကျေးဇူးတင်ပါတယ်ဆိုတဲ့သရရှင်တယောက်ကတော့မင်္ဂလာပါ viewee မနေ့တိုင်းသတင်းနာထောင်ရင်းနဲ့ရဝေးက view ရဲ့အမျိုးတွေအမိမြေသတင်းတွေထုတ်လွှင့်ပေးနေတာနားထောင်လိုက်တိုင်းစေတနာ့ဘူးအဖြစ်နားလဲကျေးဇူးတင်ဥညွန်နေမိပါတယ်။အမိမြေအတွက်စိတ်ပူနေကြတာတွေကိုလွှင့်ပေးနေတဲ့အဖွဲ့သားတွေရဲ့အတန်တွေကပေါ်ပြနေလို့ငြိမ့်လည်မိပါသေးတယ်။ကျွန်တော်တို့လိုအဖြစ်မျိုးဘယ်တော့မှမတွေ့ကြုံကြပါစေနဲ့အေးချမ်းသာရတဲ့အခုဘဝများထာဝရပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းမေတ္တာပို့လျက်ပါရဝေးကမျိုးလိုကြီးဒီစာမှာရေးသွားခဲ့တာကျွန်တော်တို့လိုအဖြစ်မျိုးဘယ်တော့မှမတွေ့ကြုံကြပါစေနဲ့လို့ရေးလာလို့အထူးစိတ်မကောင်းဖြစ်စရာပါရှင်ကျမတို့ဝိုင်းတော်သားတွေလည်းအဝေးတနေရာမှာဒီလိုအခြေအနေတွေနဲ့ကြုံမနေရတာမှန်ပေမဲ့ကျမတို့ရဲ့မိဘအမောင်ဘွားဆွေမျိုးမိတ်ဆွေအားလုံးကမြန်မာပြည်မှာပဲမဟုတ်မြန်မာပြည်ငြိမ်းချမ်းမှုကိုအားလုံးနဲ့တူတူထက်တူမျှော်လင့်နေမိပါတယ်ဆိုတာပြောချင်ပါတယ်ရှင်
ော်ဆိုးနိုင်ဆိုတဲ့သောရရှင်မိကုန်းလေးတစ်ခုမေးလာတာကိုပြန်ပြီးဖြေပေးခြင်းမရနော်သူကမသိလို့မေးပြရစီဗျာဆိုပြီးတော့ Telegram VOA channel ကနှစ်ခုဖွင့်ထားတာလားဗျာတဲ့ဟုတ်ကဲ့သူပါကြောင့်မိရလဲချက်ချင်းသိလိုက်ပါတယ်ဟုတ်ပါတယ် Telegram မှာ VOA လို့ရှာလိုက်ရင်အကောင့်နှစ်ခုဖြစ်နေတာတွေ့ရပါတယ်တကယ်တော့ကျမတို့ဟာတစ်ခုတည်းပါ VOA American တန်ရဲ့ Telegram channel မှာ VOA Burmese ဆိုတဲ့ဘေးနားမှာအပြရာအမှတ်လေးပါပါတယ်เนาะအမှတ်လေးချစ်ထားတာပါတခြားဟာတွေက VOA နာမည်နဲ့ပုံမှားရိုက်ထားတဲ့စာမျက်နှာတွေဖြစ်ပါတယ်ကျမတို့ရဲ့ Telegram လိပ်စာကတော့t.me/s/VOA Burmese News ဖြစ်ပါတယ် Telegram channel ကကျမတို့ရဲ့နာမည်က VOA Burmese ပဲဖြစ်ပါတယ်เนาะသောရရှင်တွေအနေနဲ့ YouTube တို့ Facebook တို့ကနေအမြဲတမ်းကြည့်ရှုနေတဲ့သောရရှင်တွေကို Telegram စာမျက်နှာကိုလည်းလာပြီးတော့ကြည့်ရှုကြဖို့ဖိတ်ခေါ်ခြင်းပါတယ်เนาะ Telegram ကသူ့ဘာသူအလိုလျောက်သတင်းတွေကိုပို့ပေးနေတာဖြစ်လို့ပါအားပေးကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ဒီကိုစာရေးလာကြတဲ့သောရရှင်တွေမှာတော့အများသောအားဖြင့်မြန်မာနိုင်ငံမှာနေစဉ်ကျင်လည်နေရတဲ့လူမှုဘဝအခြေအနေတွေပြီးတော့တွေးကြုံနေရတဲ့နိုင်ငံရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့ကိုယ်ပိုင်တွေးကြုံတွေကိုယ်ပိုင်ထင်မြင်ယူဆချက်တွေကိုရေးလာကြတဲ့သောရရှင်တွေရဲ့စာတွေကိုအမြဲတမ်းရရှိပါရနော်ဒီထက်အစာတွေကိုလည်းအပတ်စဉ်တိုင်းထိပ်ပြီးတော့ဖော်ပြပေးနေပါတယ်။အမေရိကန်နိုင်ငံရင်းနဲ့ပတ်သက်ပြီးတော့ရေးလာတဲ့သောရရှင်တယောက်ရဲ့စာကိုလည်းဖော်ပြပေးခြင်းပါရရှင်။အခုနှစ်ကအမေရိကန်သမ္မတရွေးကောက်ပွဲနှစ်ဖြစ်တာမလို့ရွေးကောက်ပွဲနဲ့ပတ်သက်တဲ့သတင်းတွေကိုလည်းကျမတို့ VOA ကတိုက်ရိုက်ထုတ်လွှင့်ပေးနေတာပါ။ဒီမှာသောရရှင်ထွန်းထွန်းကလာမယ့်အမေရိကန်ရွေးကောက်ပွဲကအမေရိကန်အတွက်တည်းမဟုတ်ပါဘူး။ကမ္ဘာကြီးအတွက်လည်းအပြောင်းအလဲဖြစ်စေနိုင်ပါတယ်။သမ္မတတယောက်လိုပြီးလွတ်တော်တွေကိုဥပဒေမဲ့စီးနှင်းကြော်ဝင်မှုကဥပဒေကိုမလေးစားကြပါလေထရန်သာထပ်ပြီးသမ္မတဖြစ်မယ်ဆိုရင်အမေရိကန်ပြည်သူလူထုရဲ့စင်ကြုံတရားနဲ့ resilience မရှိဘူးဇွဲမရှိဘူးဆိုတာပြနေပါလေကုံစင်းတို့နည်းနည်းတက်တာဟူတောင်တောက်မခံနိုင်တဲ့လူတွေအမေရိကန်မှာများနေမယ်ဆိုရင်ထရန်လူသမ္မတတွေကိုတရုတ်နဲ့ရုရှားကအရန်ကြိုက်တာပေါ့ဗျအမေရိကန်မှာကုံစင်းတို့နေဈေးတက်တာကိုအောက်မခံနိုင်မယ်နဲ့လူတွေကဒီလက်ရှိသမ္မတဘိုင်ဒန်ကိုမကျေနပ်ဘဲနဲ့အရင်သမ္မတကိုသာပြန်ပြီးတော့မဲပေးမယ်ဆိုရင်တော့အမေရိကန်ရဲ့အခြေအနေစိုးတဲ့ထက်စိုးပါမယ်ဆိုပြီးတော့ဒီသောရရှင်သူ့ရဲ့နိုင်ငံရေးအမြင်ကိုရေးလာတာဖြစ်ပါတယ်ရှင်ခုဆက်ပြီးတော့ရင်ဖွင့်လာတဲ့စာတွေကိုဖော်ပြပေးသွားခြင်းပါတယ်ပြည်သူတွေကအထူးထောင်းခံရတဲ့ဘက်ကကြီးပါပဲဆိုပြီးတော့ online ငွေလိမ်ကိုင်းတွေတောင်းချမ်းတဲ့မြောက်ရီဘက်မှာအလုတ်သွားလုံနေတဲ့သူတယောက်ရေးပြီးတော့ရင်ဖွင့်လာတဲ့စာကိုဖော်ပြပေးချင်ပါသေး။အဆင်မပြေလို့မြောက်ရီရွှေကုတ်ကိုဘက်မှာအလုတ်သွားလုံပါတယ်။ဒေတာဖွံ့ဖြိုးရေးအတွဲလို့ပြောပြီး BGF ကဘတ်တထောင်တောင်းပေမဲ့သူ့လက်အောက်အကျိုးတူလုံနေတဲ့ရထိုက်ကုမ္ပဏီဟာအလုတ်သမားဝန်ထမ်းတွေစီကနေအခုံငွေဘတ်9000နီးပါးဖြတ်တောက်ကောက်ခံပြီးတလကိုဘတ်1000ပုံမှန်ကောက်တော့မှာပါလှုပ်ချင်နိုင်လှုပ်ပြီးအလုတ်သမားတွေကိုမငဲ့ကွက်အတင်းအဓမ္မခိုင်းစင်နေတာဖြစ်ပါတယ်လူအခွင့်အရေးကိုအရန်ချိုးပေါက်ကျွလွနေတဲ့အဖွဲအစည်းနဲ့ကုမ္ပဏီအကြောင်းတည်င်းကိုတင်ဆက်ပေးစေချင်ပါတယ်ဒီသောရှင်ကရွှေကုတ်ကမှာအလုတ်သွားလုံနေရဲ့ဆိုလို့အဲ့ဒီကသူပြောတဲ့အလုတ်ကဘာလို့မျိုးလဲစဉ်းစားမိပါရဲ့နော်အဲ့ဒီနေမြေက online ဒူးစရိုက်လုပ်ငန်းတွေကြီးစိုးတဲ့နေရာမလို့အဲ့လိုမျိုးအလုပ်ဖြစ်နေမလားလို့ရယ်နောက်ပြီးတော့အဲ့လိုအလုပ်မျိုးဖြစ်နေလို့အလုပ်သမားအခွင့်အရေးချိုးဖောက်နေတာလားဆိုပြီးတော့တွေးမိပါတယ်ရှင်အခုဆက်ပြီးတော့မွန်ပြည်နယ်မော်လမြိုင်မြို့ကြာအင်းကြီးရွာအုပ်စုဇော်ကုန်းကြီးရွာမှာနေထိုင်ပါတယ်ဆိုပြီးတော့သောရရှင်တရားသူ့နေမြေမှာဖြစ်နေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ဒုက္ခကိုပြောချင်ပါတယ်ဆိုပြီးတော့သူ့ဒေသမှာကြုံတွေ့နေရတဲ့ပြဿနာတစ်ခုကိုဝေမျှလာတဲ့စာဖော်ပြပေးပါမယ်နော်စစ်တပ်အာဏာသိမ်းပြီးကလေးကကျွန်တော်တို့ရွာမှာ WY မူရစေဝါအာဆီယံခေါ်အရွက်ပြုတ်ရည်တွေကိုရွာမှာရှိတဲ့လူငယ်လူရွယ်အစုံသုံးဆွဲပြီးမူရစေဆွဲနေကြပါပြီ WY အစည်းပြတွေကိုပေါ်ပေါ်တင်တင်ရောင်းကြသုံးဆွဲကြပါတယ်အာဆီယံအရွက်ပြုတ်ရည်ကလည်းလူငယ်တွေအကုန်ဆွဲနေပါတယ်အခြားရွာတွေကလည်းလာပြီးတော့ရောင်းကြဝယ်ကြပါတယ်ဂျာအင်းကော့ခမဲဖအောက်ကလေဒန်အစုံမှာပဲလာပြီးတော့ရောင်းဝယ်ကြပါတယ်ရန်ရွာအုပ်ချုပ်ရေးတွေကလည်းတိပုံပါပဲဒါပေမဲ့ဖမ်းဆီးတာမလုပ်ပါဘူး2023နှစ်ကုန်ပိုင်းကမူရဲ့အထူးစီမံချက်နဲ့လာဖမ်းတော့စေအကြီးကျယ်ရောင်းချတဲ့သူတွေထွက်ပြေးကုန်ကြပါတယ်သူတို့ကိုလည်းသတင်းပေးတဲ့လူရှိနေပုံပါပဲသတင်းကြိုရလို့ကြိုးဆောင်ပြီးလွတ်သွားကြပါတယ်အချိန်ဤပြောင်းချိန်သွားတော့ဆိုင်ရာပိုင်ရာတွေကိုပတ်စံပေးပြီးပြန်လာနေကြပြန်ပါတယ်အချိန်ဤငြိမ်သွားတဲ့အခါမျိုးမှာပြန်ပြီးရောင်းကြပါတယ်
ဒီတော့ရွာမှာရှိတဲ့လူငယ်လူရွယ်အကုန်လုံးမူးယစ်ဆေးဆွဲကုန်ကြပါတယ်။ဒါကြောင့်သက်ဆိုင်ရာကအများဆုံးထိတိယောက်လာရောက်ဖမ်းဆီးပေးဖို့အတိပေးအပ်ပါတယ်ခင်ဗျ။သူတို့ဒေသမှာလူငယ်တွေအကုန်လုံးမူးယစ်ဆေးဆွဲကုန်ကြပါပြီ။ဒီကိစ္စကိုသက်ဆိုင်ရာကအသေးချာကင်တွဲဖြေရှင်းပေးပါဆိုပြီးတော့ဒီတော်ရရှင်စာရေးရင်ဖွင့်လာတာဖြစ်ပါတယ်။တော်ရရှင်ရဲ့ရင်ဖွင့်စာတွေကိုအချိန်ရသလောက်ဖော်ပြပေးခဲ့တာပါ။အားလုံးအတွက်ပုံမကောင်းမအဆင်ပြေတဲ့နေ့ရက်တွေမကြခင်ရောက်ရှိပိုင်ဆိုင်နိုင်ပါစေလို့ဆန္ဒပြုမိပါတယ်ကျမတို့ VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားနဲ့ Radio Season တင်ဆက်မှုတွေနဲ့ပတ်သက်ပြီးတော့အကြံပေးဝေဖန်ခြင်းနဲ့ပြီးတော့ကိုယ်တိုင်တွေ့ကြုံနေရတဲ့ဖြစ်ပျက်တွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့ကိုယ်ပိုင်ချင်းချင်းယူဆချက်တွေရင်ဖွင့်စာတွေရေးတင်ကြတယ်ဆိုရင်တော့ကျမတို့ view ကိုစာရေးသားဖို့ဖိတ်ခေါ်ပါရနော်အီးမေးလ်ကနေစာရေးမယ်ဆိုရင် bammi@viewnews.com ကိုမြန်မာပြည်မှာပေးစာများအစီအစဉ်ဆိုပြီးတော့ရေးသားပေးပို့နိုင်ပါတယ် Facebook အသုံးပြုတဲ့သူတွေအနေနဲ့လည်း view bammi's news ဆိုတဲ့ view မြန်မာပိုင်းရဲ့ Facebook စာမျက်နှာကိုတွားပြီးတော့မှတ်ချက်တွေလာပြီးတော့ရေးနိုင်တယ်လို့ view မြန်မာပိုင်း Facebook Messenger ကနေပြောလဲစာရေးပို့လို့ရပါတယ်သောရရှင်ဒီစီကတုံ့ပြန်အကြံပြုလာမတွေကိုစောင့်မျှော်ကြိုးစွနေပါလိမ့်ရှင်မြန်မာနိုင်ငံနဲ့နိုင်ငံတကာကရေးသားပေးပို့လာတဲ့ VOA မြန်မာဝိုင်းသောရရှင်ရဲ့ဝေဖန်ကြံပေးစာတွေရင်ဖွင့်စာတွေနဲ့ဒေသချင်းတောင်းလာတွေကိုတင်းနှင်းတွင်နေညာဝိုင်းနဲ့တင်းနှင်းလာနေမနေ့ပိုင်းအချိန်တွေမှာမြန်မာပြည်ကပေးစာများအစီအစဉ်ကနေထုတ်လွှင့်တင်ဆက်ပေးနေပါတယ်။ရေဒီယိုကနေဖမ်းယူနားဆင်နိုင်တဲ့အပြင်ရုပ်မြင်သံကြားကနေပြော်လည်းထုတ်လွှင့်ပေးနေသလို View မြန်မာဝိုင်း Facebook စာမျက်နှာနဲ့ YouTube စာမျက်နှာတို့ကနေပြော်လည်းထုတ်လွှင့်ခြင်းနဲ့တပြိုင်နက်တည်းတိုင်းရိုင်းနားဆင်နိုင်ပါတယ်။ Print ထုတ်ပေးခဲ့ပြီးတဲ့အစီအစဉ်တွေကို Facebook နဲ့ YouTube ပေါ်မှာပြန်ပြီးနားထောင်နိုင်သလို View Internet စာမျက်နှာနဲ့ဖုန်းပေါ်က View App ဒီမှာလည်းတွားပြီးနားထောင်ကြည့်ရှုနိုင်ပါတယ်။ကျမတို့ရဲ့ VOA app နာမည်က VOA Bambies ဖြစ်ပါတယ်။ကျမတို့ရဲ့ internet စာမျက်နှာလိပ်စာက bambies.voanews.com ဖြစ်ပါတယ်။ကျမအေးသနာကြပါ VOA ကိုလည်းစာရေးကြပါအောင်နော်။သတို့ရှင်တွေအားလုံးဒီရက်နေ့ရဲ့ခင်ရှင်ရွှင်လန်းချမ်းမြေကြပါစေရှင်။ပေးစာတွေပြီမှာတော့ကဘာတလောထူးခြားတဲ့သတင်းလေးတွေကိုတင်ပြပါအောင်မယ်။ယူအေတိုင်ကဒူဘိုင်းမြို့မိုးပြန်ကြက်ဝစ်စော်ဝစ်ပြီးပြန်သားတဲ့ကမ္ဘာပထမအဦးဆုံးမိုးပြန်ကြက်ပြိုင်ပွဲကိုချင်းပခဲ့ပါတယ်။အာဂျင်တီးနားလက်ရွေးစင်ကာတွင်ဘောလုံးကစားသမားလီယိုနယ်မက်ဆီ73နှစ်အရွယ်မှာဘာစီလိုနာဘောလုံးအသင်းမှာကစားဖို့သဘောတူထားတဲ့လက်သုပ်ဆက်ကူစာချုပ်ပတ်တန်းတစ်ခုကိုလေးလံတင်ရောက်ချဖို့လည်းရှိပါတယ်။ဒီလိုကမ္ဘာတစ်လွှာကထူးထူးခြားခြားသတင်းတွေကိုကိုငင်းချမ်းတဲ့မက်ခင်ဖြူထွေးတို့ကတင်ဆက်ထားပါတယ်။ဆိုဝါမြာပြည်တော်စု UAE နိုင်ငံဒူဘိုင်းမြို့မှာမိုးပြန်ကြက်ဝစ်စုံဝစ်ပြီးပြန်တိုက်ရတဲ့ကမ္ဘာပထမဦးဆုံးမိုးပြန်ကြက်ပြိုင်ပွဲဆင်ပါခဲ့ပါတယ်။ဒီပွဲကိုမိုးပြန်ဝစ်စုံစွန့်ဦးတီထွင်ထုတ်လုပ်တဲ့ကုမ္ပဏီတစ်ခုဖြစ်တဲ့ Gravity စက်မှုလုပ်ငန်းကဒူဘိုင်းအာကစားကောင်စီနဲ့ပူးပေါင်းဆင်စဉ်ခဲ့တာပါ။လူရှိယောက်ဟာမိုးပြန်ကြက်ဝစ်စုံတွေဝစ်ဆင်ထားပြီးဒူဘိုင်းစိတ်ကမ်းမှာပြန်ခဲ့ကြတာပါ။မြင်းကောင်ရီအား1500ရှိတဲ့ဒီမိုးပြန်ကြက်ဝစ်စုံတွေဝစ်ဆင်ပြီးခြေထဲမှာစိုက်ထူထားတဲ့အခက်ခဲတွေကိုကြော်ဖြတ်ပြန်ပန်းကြပါတယ်။ဒီဝစ်စုံတွေဟာ gas turbine engine 5လုံးတက်ဆင်ထားပြီးတော့လေယာဉ်စီး diesel နဲ့ bio လောင်စာတွေကိုလည်းတုံနိုင်ပါတယ်။ဒီမိုးပြန်ဝစ်စုံဟာ downlight အတက်အစင်လုံနိုင်တယ်လို့ဥတီယာကိုလည်းထိန်းချုပ်နိုင်ပါတယ်။ super hero ရုပ်ရှင်ဇလန်ဒရီတွေကဇက်ကောင်တွေလိုပြန်ပန်းခဲ့ကြတာဖြစ်ပြီးဒီကြက်ဝစ်စုံတွေဟာတနအီကို80ကျော်နှုန်းနဲ့ဘယ်နေရာမှမဆိုပြန်တန်းနိုင်ပါတယ်လို့ Gravity စက်မှုလုပ်ငန်းတည်ထောင်သူ Richard Bowen ကပြောပါတယ်။ Venezuela နိုင်ငံကအသက်26နှစ်အရွယ် engineer တအူးဟာပတ်ဝန်းကျင်ညီညွတ်မှုတွေကိုတိုက်ဖြတ်ဖို့လူဆွမ်းကောင်းပုံစံဝစ်ဆင်ပြီးပညာပေးအစီအစဉ်တွေလှုပ်ဆောင်နေပါတယ်။ Michel Diego ဟာ Recycler Man ပြန်လည်အသုံးပြုရေးလူသားလို့နာမည်ပေးထားတဲ့ Super Hero လူဆွမ်းကောင်းပုံစံဝစ်ဆင်ပြီးတော့ညဉ့်ဉန်းမှုတွေကိုတိုက်ဖြတ်နေတာပါ။ပတ်ဝန်းကျင်ကိုညဉ့်ဉန်းစေတဲ့အမှိုက်တွေစွန့်ပစ်ပစ္စည်းတွေကိုစနစ်တကျဖြစ်စေဖို့နဲ့ short ချဖို့ပြန်လည်အသုံးပြုဖို့အရေးကြီးတဲ့အကြောင်းတွေကိုကလေးတွေအားကြအတူယူလိုက်နာစေဖို့အကြောင်းတွေမှာလိုက်လံဟောပြောနေတာပါ။က
လေးတွေကိုယ်တိုင်ပါဝင်ပြီးတော့တင်ယူနိုင်တဲ့နီးလန်းတွေနဲ့ဟောပြောတဲ့အပြင်အမိုက်နဲ့လုံထားတဲ့အယုတ်ကြီးကိုပါကျောင်းတွေကိုခေါ်သွားပြီးပြသတဲ့အတွက်လဲကလေးတွေကသဘောကျနှစ်ကြိုက်ကြပါရယ်ခင်ဗျာအာဂျင်တီးနားလက်ရွေးစင်ကန်ဝင်ဘောလုံးအားကစားသမားလီယိုနယ်မက်ဆီရဲ့အသက်73နှစ်အရွယ်မှာပထမဦးဆုံးဘာစီလိုနာဘောလုံးအသင်းမှာကစားဖို့အတွက်သဘောတူထားတဲ့လက်တုပ်ဆက်ကူပေါ်မှာသူလက်မှတ်ထိုးထားတဲ့စာချုပ်ကိုဒေါ်လာ6သိန်းကျော်နဲ့လေးလံတင်ရောင်းချဖို့ရှိနေပါတယ်။ယူတီရဲ့ကြည့်လိုက်ရင်တော့အာမန်လက်တုပ်ဆက်ကူတစ်ခုလို့ထင်ရပေမဲ့ဒီစာချုပ်ဆက်ကူဟာအမေရိကန်ပြည်ထောင်စုနယူးယောက်မြို့လေးလံပွဲမှာအမေရိကန်ဒေါ်လာ6သိန်း 3,500 လောက်ရမယ်လို့မျှော်လင့်ထားပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလတုန်းကစုတပီလီလန်ပွဲမှာ2022ခုနှစ်ကာတာကမ္ဘာဖလားပြိုင်ပွဲအတွင်းမက်ဆီဝစ်ဆင်ခဲ့တဲ့နံပါတ်10အင်ဂျီ6စုံကိုအမေရိကန်ဒေါ်လာ 9.8 သန်းနဲ့ရောင်းချနိုင်ခဲ့တာကြောင့်ဒီစာချုပ်ဆက်ကူကလည်းခံမှန်းထားတာတွေထက်ကျော်လွန်ပြီးရောင်းရမယ်လို့ခံမှန်းကြပါတယ်။မက်ဆီ73နှစ်အရွယ်မှာဘာစီလိုနာဘောလုံးအသင်းမှာကစားဖို့သဘောတူထားတဲ့ဆက်ကူစာချုပ်မှတ်တမ်းအကြောင်းကိုမက်ဆီအကြောင်းရေးသားခဲ့ကြတဲ့အခါမှာလည်းအခါခါဖော်ပြပြီးသားဖြစ်ပါတယ်။ဒီစာချုပ်ဖြစ်ပေါ်လာတဲ့အကြောင်းကတော့မက်ဆီ73နှစ်အရွယ်မှာဘာကာအသင်းကရှာတွေ့ခဲ့ပေမဲ့လေအသင်းဘက်ကစာချုပ်ချုပ်မဲ့လူတွေထဲမှာမက်ဆီရဲ့အရေးချင်းကိုတန်တရာရှိတဲ့လူတွေလည်းပါဝင်တဲ့အတွက်ဘာကာအသင်းရဲ့အဲ့ဒီအချိန်ကအားကစားဒါရိုက်တာကအခုလိုလက်တော့ဆက်ကူပေါ်မှာသူတာဝန်ခံပြီးခေါ်မဲ့အကြောင်းနဲ့သဘောတူထားတဲ့လစာအတိုင်းထားမဲ့အကြောင်းရေးသားထားတာပါနောက်ပိုင်းမှာတရားဝင်စာချုပ်ထပ်ချုပ်ခဲ့ပြီမဲ့လေအခုလက်တော့ဆက်ကူစာချုပ်ကိုတော့အဲ့ဒီအချိန်ကအာဂျင်တီးနားအေဂျင့်ဖြစ်သူဟိုရာရှောဂေဂီယိုလီက25နှစ်ကြာတင်ထားခဲ့တာပါမက်ဆီဟာဘာစီလိုနာအသင်းနဲ့အတူစပိန်အမှတ်ပေးချန်ပီယံဖလားဆယ်ကြိမ်ရခဲ့ပြီး2021ခုနှစ်အထိကစားခဲ့တယ်လို့ဂိုးပေါင်း484ကိုသွင်းခဲ့တဲ့ထိတ်တန့်ဘောလုံးသမားတဦးလည်းဖြစ်ပါတယ်နယူးယောက်မြို့မှာပြသပြီးရင်တော့ပါရီနဲ့လန်ဒန်မြို့တွေမှာလည်းမတ်လ29ရက်နေ့အထိဒီလက်တော့ဆက်ကူစာချုပ်ကိုပြသသွားမှာပါရှင်လေဂိုတုံးလေးတွေနဲ့တိဆောက်ထားတဲ့အမှုပညာလက်ရအယုတ်တရားကျော်ကို Art of Brick အတုံးတွေရဲ့အမှုပညာခေါင်းစဉ်နဲ့လန်ဒန်မြို့ The Boiler House မှာပြသနေပါတယ်ကဘာကျော်ဂန်ဝင်အမှုပညာလက်ရတွေရဲ့ပုံတူအယုတ်တွေကိုလေဂိုတုံးတွေနဲ့အမှုပညာရှင်နေတန်ဆော့ဝဲရကဖန်တီးထားတာပါအနည်း20ကျော်ကြာအချိန်ယူဖန်တီးခဲ့ရပြီးသူ့လက်ရာတွေမှာနာမည်ကျော်မိုက်ခဲအင်ဂျလိုရဲ့ဒေးဗစ်ယုတ်ထုဗန်ဂိုးရဲ့ဂျယ်ရီစုံနှင်းညပကြီလက်ရာနဲ့ဒါဗင်ချီရဲ့မိုနာလီစာပကြီကားတွေပါပါဝင်ပါတယ်အက်ဗတ်မတ်ရဲ့အော်ဒန်ပကြီကားနဲ့ရိုဒင်ရဲ့စင်စားသူယုတ်ထုတွေကိုလည်းတွေ့မြင်ရမှာဖြစ်သလိုမူရင်းဖန်တီးမှုတွေဖြစ်တဲ့ဒိုင်နိုဆောအယုတ်တွေလူတယောက်ရင်ဘတ်ကိုဖွင့်လိုက်တာမှာလေဂိုတုံးတွေထွက်လာတဲ့ယုတ်ထုတွေလည်းပါဝင်ပါတယ်တနင်္လာနေ့မနက် KVOA ရုပ်သံရဲ့အပတ်စဉ်အစီအစဉ်တွေကတော့ဒီလောက်ပါပဲခင်ဗျာခုတော့သတင်းကြေကျုပ်ကိုပြောပြပါဦးမယ်ဒုက္ခတွေ့နေကြတဲ့ပါလက်စတိုင်းပြည်သူတွေကိုလူသားချင်းစာနာမှုအကူအညီတွေထိုးပြနိုင်ဖို့အတွက်ဂါဇာကမ်းမြောက်ဒေသမှာယာယီစိတ်ကားတစ်ခုတည်ဆောက်ရေးအတွက်အမေရိကစစ်သည်မော်ဒစင်ဟာမြေရဲပင်လယ်ဒေသကိုထွက်ခွာသွားခဲ့ပါပြီ။ဒါပေမဲ့ဒီစိတ်ကားတည်ဆောက်ရေးလုပ်ငန်းကကူညီရေးလုပ်ငန်းတွေလုပ်နိုင်ဖို့နှစ်လလောက်အထိကြာနိုင်ချေရှိတယ်လို့တာဝန်ရှိသူတွေကပြောပါတယ်။ဒီယာယီစိတ်ကားကနေအစားအစာနဲ့ဆေးဝါးကူညီတွေဖြန့်ဝေမှာဖြစ်ပြီးအဲဒီပါတော့အခုညီတွေတဲ့လက်နဲ့တွေပါမပါဆိုတာကိုအစ္စရေးစစ်တပ်ကစစ်ဆေးအုံးမှဖြစ်ပါတယ်။ဂါဇာမှာဟားမတ်တို့အာဏာရလာပြီး2009ခုနှစ်ကတည်းကဂါဇာကမ်းရိုးတန်းတစ်ချောင်းအစ္စရေးကရေတပ်နဲ့ပိတ်ထားခဲ့ပြီးဂါဇာမှာစိတ်ကမ်းလည်းမရှိတဲ့အတွက်ယာယီစိတ်ကမ်းတစ်ခုစောက်ဖို့လိုအပ်နေတာပါ။ယူကရိန်းအနေနဲ့အလံပြူပြဖို့တတ်သည့်အင်အားရှိရမယ်ဆိုပြီးရုရှားနဲ့စစ်ဆန်ညီနိုင်ဖို့ပုံရဟန်းမင်းကြီးကဖရန်စစ်ကမှတ်ချက်ပေးခဲ့တဲ့အပေါ်မှာယူကရိန်းဘက်ကတုတ်ပြန်ဝေဖန်လိုက်ပါတယ်။ယူကရိန်းအလန်ဒိုဟာအဝါရောင်နဲ့အပြာရောင်ဖြစ်ပြီးဒီအလန်နဲ့ပဲရှင်သန်မယ်သိဆုံးမယ်အောင်ပွဲရယူမယ်ယူကရိန်းမှာတခြားအလန်လွှင့်စရာမရှိဘူးလို့ယူကရိန်းနိုင်ငံခြားရေးဝန်ကြီးဒီမီထရိုကူလီဘာကလူမှုကွန်ရက်ပေါ်မှာတုတ်ပြန်ခဲ့ပြီးဘယ်တော့မှလက်နက်ချမှာမဟုတ်ဘူးလို့ကြုံဝါခဲ့တာပါပုံရမင်းကြီးအနေနဲ့ကောင်းမွန်တဲ့ဘက်မှာရတည်ပြီးစိတ်ဆက်ညှိနှိုင်းရေးလို့ခေါ်တဲ့တခြားတစ်ဖက်မှာမရဖို့လဲယူကရိန်းနိုင်ငံခြားရေးဝန်ကြီးကတိုက်တွန်းရေးသားထားပါတယ်VOA ရုပ်သံရဲ့မနက်ပိုင်းအစီအစဉ်တွေကတော့တလောက်ပါပဲခင်ဗျာဒီနေ့တနင်္လာမနေ့အစီအစဉ်ထုတ်လို့ရမှုကကိုရဲမွန်အောင်ပါ
အခုစီစဉ်ကိုရေဒီယိုကလည်းမနက်6နာရီကနေ9နာရီထိလိုင်းနှုန်းပြီးတော့30.49လိုင်းနာမီတာ190ပြင် VOE ရဲ့ Facebook နဲ့ YouTube Seminar တွေကလည်းဖန်ယူနားဆင်ကြည့်ရှုနိုင်ပါတယ်တော်တော်ရှင်များနဲ့တကွမြန်မာပြည်